Cabelo, não é? Que ba? นี่จีเดกาถั่วละตอตาเยดีเวงะเจ็ดมาร้อเดดุติยะตาเยเมจีเดกาถั่วละตอตาเยตุยောက်ရှိလာပြီပထမရှေ့ခန်းนี่ကเนาะပင်လေတဲ့ကถั่วละตอตาเยကိုကျမတို့ကိုเนาะအပိုင်းတိနှစ်3လေးနဲ့တောင်သူကကျမတို့ကိုရှင်းလင်းစေခဲ့ပြီးတော့မှနားလည်စေခဲ့တယ်အခုကြတော့မြေကြီးတဲ့ကထွက်လာတော့ตาရဲကလေဘသူဖြစ်လဲဆိုယူဒက်ရှ်ကာယုတ်ပြန်ဖြစ်နေတယ်เนาะယူဒက်ရှ်ကာယုတ်ဖြစ်တယ်ယူဒက်ရှ်ကာယုတ်ဖြစ်နိုင်ခြေရှိတယ်ဆိုတာကိုလည်းသူကလေကြံကိုကြံကအထောက်ထားနေကျမတို့ကိုအများကြီးသူကပြောပြထားပေးတာဖြစ်တယ်ဘာလို့လဲလို့ပြောရင်မြေကြီးကုန်းမြေဆိုတာအစ္စရေးလူမျိုးတွေကိုသူကကိုစားပြုပုံဆောင်တာဖြစ်ပြီးတော့တဲ့နော်ဒီလွဲမားတဲ့ prophet ဟာဂျူးလူမျိုးမကနေထွက်ပေါ်လာမယ်တဲ့နော်ဒါကြောင့်အချို့ prophet ပြုချက်တွေကလည်းတဲ့ဒါယူရက်ကာယုတ်ဖြစ်မယ်ဆိုပြီးယုံကြည်ကြတယ်ပေါ့နော်ဘာလို့လဲဆိုတော့တမန်တော်1:25မှာယူဒကသေလွန်ပြီးနောက်စံစာမှတ်တမ်းတင်ထားတဲ့အခြားသူများကဲ့သို့မိမိရဲ့လူမျိုးနေရာတို့လို့မဖော်ပြဘဲနဲ့မိမိဤနေရာတို့လို့သူကဖော်ပြထားတယ်ပေါ့နော်ဒါကြောင့်နဲ့သမိုင်းမှာလွဲမားတဲ့ prophet တွေများစွာရှိပေမဲ့ယူဒကဲ့သို့စာတန်နဲ့ပြည့်နှက်နေခြင်းမရှိဘူးတဲ့နော်ဒီနေ့အဲဒီယေရှုက12ပါးသောတင်တို့ကိုငါရွေးချယ်သည်မဟုတ်လောသို့တော်လည်းတင်တို့တွင်တယောက်သည်မာနဖြစ်သည်နော်ဆိုတော့ထိုသို့မိန်တော်မူသော12ပါးဝင်ဖြစ်ကိုတော်ကိုအနံမိရှိမုန်ကာယက်ရှ်ကာယုတ်ဤသားယူဒကိုဆိုလိုတယ်ဆိုပြီးယောဟန်6 90 97မှာလည်းပဲသူဖော်ပြထားတယ်ပေါ့နော်ဒါကြောင့်သခင်ယေရှုကယူဒကိုသူကမာနနဲ့ပြည့်နေတယ်နော်သူ့ရဲ့အရာပေါ့နော်စိတ်နှလုံးခံနိုင်ဟာမာနနဲ့ပြည့်နေတယ်ဆိုတဲ့အရာဒီအရာကိုဒီမှာအာဒါကြောင့်ယူဒက်ကာယုတ်ဟာမြေကြီးကထွက်လာတော့သားရဲဖြစ်နေတယ်အာမိမိနေရာသို့သွားခြင်းရဲ့အဓိပ္ပာယ်ကိုသုံးသပ်ကြည့်မယ်ဆိုရင်တဲ့နော်အေလီယာကဘုရားသခင်ထံချီဆောင်ခံရတယ်နော်မောရှေရဲ့အလောင်းကိုဘုရားသခင်ကတီးခြားရည်ရွယ်ချက်အတွက်သူတိန်ထားတယ်နောက်နီရိုးရဲ့ဝိညာဉ်ကိုအနက်ဆုံးတင်းမှာတိန်ထားတယ်တဲ့နောက်ယူဒရဲ့ဝိညာဉ်ကိုလည်းအခြားတနေရာမှာတိမ်ထားမယ်ဆိုတာသိချတယ်တဲ့နော်ဒါကြောင့်ねဒီယာဒိတ်ကျောင်းကိုရောက်လာတဲ့အခါတမန်ကျောင်းစာကဒီ၄မျိုးနဲ့ပတ်သက်လူ၄မျိုးနဲ့ပတ်သက်ပြီးအထူးမှတ်တမ်းအဘယ်ကြောင့်ပေးတာကိုကျွန်တော်တို့သိမြင်နိုင်မှာဖြစ်ပါတယ်တဲ့ဘေးရန်ကြီးကာလမှာမြေကြီးပေါ်မှာသခင်ပြားဟာလူများကိုနော်ဘေးရန်ကြီးကာလမှာအထူးသဖြင့်ဒီနေ့ဖျားကလေဖျားရဲ့ချစ်ချင်းမြတ်တာဘလောက်ကောင်းမြတ်လဲလို့ပြောရင်ဒီဘေးရန်ကြီးကာလတော်တွင်းမှာပင်နဲ့ပြန်ပြီးတော့မှလူတွေကိုခွန်အားပေးဖို့ရန်အတွက်ဖခင်ကမောရှေနဲ့အေလိယားကိုတီးတက်နော်ပြန်ပြီးတော့မှပြန်အသုံးပြုဖို့ရှိတယ်ဆိုတာကိုနားလည်ရတယ်ကျမတို့ပထမတော့ကအဲ့ဒီအရာကိုမချိတ်ဆက်တတ်ခဲ့ဘူးကျမတို့ကနော်အမောရှေလဲဒီဟိုတံမြန်လူနဲ့တေတာနဲ့မတူဘူးဆိုတာတော့ပဲကျမတို့သိတယ်ဘာအတွက်ဘလို့ဆိုတာကျမတို့မချိတ်ဆက်တတ်ဘူးနော်ဒါကြောင့်တကယ်ဖခင်ယေရှုပြုပေးတယ်အဲဒီနေ့ဒီနေ့မှာမောရှေဟာအဘာအတွက်တိမ့်စီခံထားရတယ်အေလိယားဟာဘာအတွက်ဆိုတာကိုခုကျမတို့နားလည်လာပြီးတော့မှဒီသားရဲ့နှကောင်ကဘာလို့လဲဆိုတော့ဘေးဒဏ်ကြီးကာလမှာအကြီးအကျယ်ကြံ့ကျင့်ခဲ့သောလူများကိုဒုက္ခပေးမှာဖြစ်လို့ပဲဖြစ်တယ်နော်အဲ့ဒီအတွက်ဖခင်ကနော်ဒီနေ့အတီချာဒီတိမ့်စီထားခြင်းဖြစ်တယ်တဲ့နော်တေချာတာကတော့တဲ့ဖခင်ကတဲ့နီရိုးနဲ့ယူဒကိုထိမ့်သိမ်းထားတဲ့နေရာနဲ့မောရှင်နဲ့အေလိယားကိုထိမ့်သိမ်းထားတဲ့နေရာကတော့ဘလို့မှတူမှာမဟုတ်ပါဘူးတဲ့နော်ဒါကြောင့်တဲ့ဒီနေ့နောက်တစ်ယောက်ကမိမိနေရာမှာရှိနေတယ်ထိုနေရာတို့ဒီအဘဲကြောင့်ဘယ်သို့သောနေရာဖြစ်မည်ကိုမသိတော့လဲဘလို့မှပျော်ရှင်စရာကောင်းတဲ့တက်တောင့်တက်တာဖြစ်တဲ့နေရာတော့မဟုတ်ဘူးတဲ့နော်ဒါကြောင့်တဲ့ဒီလူနှူးဟာအပြုသဘောဆောင်သောရည်ရွယ်ချက်အတွက်ဘုရားကထိန်းသိမ်းပြီးအခြားနှူးကိုသူ့ရဲ့အပြည့်ဆောင်သောရည်ရွယ်ချက်အတွက်သူကထိန်းသိမ်းထားတယ်ဆိုတာကိုလည်းပဲဒီမှာတွေ့ရတယ်ဒါကြောင့်မလို့တဲ့ဒီနေ့ရောမအင်ပါယာရဲ့နောက်ဆုံးစီဇာဟာအန်တီခရစ်အဖြစ်အပြည့်အဝဖွဲ့စည်းမဲ့အချိန်ထိနီရိုးရဲ့ဝိညာဉ်ဟာအနက်ဆုံးတွင်နေ၌ချုပ်နှောင်ခံထားရတယ်ဟိုမှာအန်တီခရစ်ဖြစ်လာမဲ့လေနော်စီဇာအာစီဇာရဲ့နော်ဒီနီရိုးရဲ့ဝိညာဉ်ရဲ့နော်ဒီနေ့အန်တီခရစ်ကလည်းပဲနော်အရာအလုံးပေါင်းစပ်ထားတဲ့အရာလေပေါင်းစပ်ထားတဲ့အရာကျမတို့ကခရစ်တော်ကြောင့်မသိတယ်အန်တီခရစ်ကိုလည်းအဲ့လိုတွေပေါင်းစပ်ထားတယ်ဆိုတာဒီဖြာတဲ့ကိုစားသုံးမှာပဲကျမတို့သိတော့တာမှနီရိုးရဲ့ဝိညာဉ်တို့ဟဲ့လားနော်ဒီနေ့စီဇာရဲ့နော်ဒီနေ့ခန္ဓာတို့ပေါ့နော်နောက်ယူရဟာလွဲမှားသော prophet ဖြစ်မပေါ်မီတိုင်အောင်မိမိနေရာမှာထိန်းသိမ်းထားပြီးဤလေးဦးဟာဘုရားရဲ့အုပ်စိုးမှုအောက်မှာစောင့်ထိန်းထားခြင်းဖြင့်စัจ java တစ်ခုလုံးဟာဘုရားရဲ့အချုပ်ချာအာဏာအောက်မှာရှိနေတယ်ဆိုတော့ဒီနေ့တွေ့ရတယ်เนาะဒါတွေအားလုံးကမတော်တဆဖြစ်တဲ့အရာတစ်ခုမှမဟုတ်ဘူးတဲ့เนาะဘာလို့လဲဆိုတော့ဒီနေ့အခုလိုမျိုးနောင်တရပါဆိုပြီးတက်တောင့်တက်တာနဲ့နောင်တရရမယ့်အချိန်မှာနောင်တမရတဲ့သူတွေကိုပြင်းပြင်းထန်ထန်เนาะဒီနေ့နှိပ်ကွပြဖို့ရန်အတွက်ကဒီလိုမျိုးစိုးညစ်သောလူတွေလည်းလိုအပ်တယ်လေเนาะစိုးညစ်သောသူတွေလိုအပ်တဲ့အခါမှာ
ဖုရားကထိမ့်သိမ်းထားပေးတဲ့အရာဖြစ်တယ်။ဒါကြောင့်လည်းဖုရားကမောရှင်နဲ့အေလိယကိုလွန်ခဲ့သောဟရာအရာစုနှစ်များကလေးကဒီနေ့သူကပြင်ဆင်ထားပြီးပြီဖြစ်တယ်ဆိုတာကိုလည်းဒီနေ့ဒီမှာနားလည်ရတယ်။နောက်ဒီနေ့စာတန်ဟာမြေကြီးပေါ်နှင်ချပြီးအန်တီခရစ်၌ကိုထင်ရှားကသူဟာဖုရားရဲ့လူများကိုနှင်ပန်းနှိပ်စက်ရန်သာတန်ဆိုင်ရာတဘိုးကိုအသုံးပြုမယ်။အဲ့ခါဖျားသခင်ဟာသူ့ရဲ့လူများကိုခွန်အားပေးဖို့ဤတက်တေကန်နှူးကိုပြန်ပြီးသူကစေလွှတ်မယ်နော်။နောက်သာတန်ကလည်းယူဒကိုနော်ယခင်ကကဲ့သို့သူ့အတွက်လှုပ်ဆောင်ရန်သာတန်ကလည်းနော်ယူဒကိုအဲပေါင်းစည်းမှာသူတို့ပေါင်းပြီးအတူတူကလှုပ်မယ်။အဲ့တော့ယူဒဟာလွဲမသောပရောဖက်ဖြစ်လာရာမိမိနေရာကနေထွက်လာပြီးတော့ဘေးဒဏ်ကြီးကာလ၃နှစ်ခွဲမှာမြေကြီးပေါ်မှာအထူးပုဂ္ဂိုလ်၄ဦးရှိနေမှာဖြစ်တယ်တဲ့နော်။မောရှေအေလီယာနီရိုနဲ့ယူဒတို့ပဲဖြစ်တယ်ဆိုတော့ဒီနေ့တွေ့ရတယ်တဲ့เนาะသူကတောင်ဒီမှာပြောတယ်မောရှင်နဲ့အေလီယာယူဒကိုဘာပြောမလဲเนาะဘာလို့လဲဆိုတော့ယူဒကသခင်ယေရှုနဲ့တကယ်ကိုလာဒီဖျားစီမံကိန်းအမှုတော်တွေကိုနားလည်ခဲ့တဲ့သူလေเนาะအဲ့လိုမျိုးသစ္စာဖောက်သွားတဲ့သူဆိုတော့ဘာပြောမလဲတဲ့เนาะကျွန်တော်တွေးနေမိပါတယ်တဲ့เนาะဒါကြောင့်တဲ့ဒီနေ့အဲဒီထိတ်တိုက်သူတို့၄ယောက်ရင်ဆိုင်မှာဘူးတဲ့စိတ်ကူးကြည့်လိုက်ပါတဲ့နော်အဲ့တော့ဒီအရာကဘာလဲဆိုတော့မြေကြီးတဲ့ကထွက်လာမြေကြီးဟာဣသရေလကိုဆိုလိုတာဖြစ်တဲ့အတွက်ယူဒအမျိုးနော်ဣသရေလအမျိုးတဲ့ကယူဒဂျူးလူမျိုးတူဒီအမေအဲဘာလဲမြေကြီးတဲ့ကထွက်မဲ့သားရဲကတော့ဖြစ်မယ်ဆိုတာကိုဒီမှာနားလည်ရတယ်သူရဲ့မူတာဝါဒကသူကဘာတွေပြောမလဲဆိုတော့တိုးတငယ်နဲ့တူမယ်နော်တိုးတငယ်ကဲသူဂျူးနှစ်ချောင်းရှိပြီးတော့မှငကားကဲ့သို့သူကစကားပြောမယ်တဲ့နော်အဲ့တော့လွဲမာရောပရိုဖက်ကသူ့တငယ်ကဲ့သို့ဂျူနှစ်ချောင်းရှိမယ်တဲ့နော်ခရစ်တော်နဲ့တူတရားရောက်နော်ညွန်ပြမယ်တို့ရမှာသူ့ရဲ့စကားပြောခြင်းဟာငကားသာရန်ကဲ့သို့ဖြစ်မယ်သူဟာခရစ်တော်ကဲ့သို့ဟန်ဆောင်မှာဖြစ်တော်လဲသူထင်ရှားသောအရာဟာသာရန်ကဲ့သို့ဖြစ်မယ်သူဒီလုံးလုံးလွဲမာသောသူဖြစ်မယ်အဲ့လိုဆိုရင်ကျမတို့ကအဲ့ဒီခေတ်ကာလမှာလို့ကျမတို့အဲ့လိုမျိုးတွေးတတ်ကြတယ်ပေါ့နော်အဲ့လိုထင်တတ်ကြတယ်တကယ်တော့အခုချိန်မှာလည်းပဲเนาะဒီနေ့ဖခင်ရဲ့စကားကိုပြောပြီးတော့မှလေเนาะဖခင်အကြောင်းပြောနေတလူလူအိုဖခင်ကိုပဲချစ်တလူလူအမှုတော်ကိုပဲလုပ်နေတလူလူ ਨੇ တကယ်တော့ထွက်နေတဲ့စကားကငကားရဲ့အငွေသက်တွေအများကြီးပါနေတဲ့ယနေ့ရဲ့အမှုတော်ထဲမှာလည်းအများကြီးတွေ့နေရတယ်ဒါဟာဘာလဲလို့ပြောအခုကျွန်မတို့ဘာကြောင့်ပိုင်းခြားတတ်တာလဲလို့ပြောရင်ကျွန်မတို့ဟာကเนาะအသက်ရှင်ပေးသောဝိညာဉ်တော်ဖခင်ရဲ့အလင်းအသက်နဲ့ဆက်ဆက်ထုံးဖွဲ့ပြီးတော့ကျွန်မတို့မဆပေးနေတဲ့အခါကျမတို့အခုဆိုပိုင်းခြားတက်လာတယ်ပိုင်းခြားနိုင်လာတယ်เนาะဒီနေ့ဩအမှုတော်ဆောင်မဲ့ဖြစ်ပေမဲ့ဘုရားအမှုဆောင်နေပေမဲ့ထွက်နေတဲ့အရာတွေအသက်ရှင်နေတဲ့အရာတွေတခါတလေเนาะသူတို့ရဲ့တင်နေတဲ့ post တွေမှာတောင်ကျမတို့ Facebook နဲ့တောင်အခုဆိုရင်ကျမတို့မမြင်ဘူးပေမဲ့တယောက်နဲ့တယောက်အမှုတော်ဆောင်နေဖြစ်တယ်ဆိုတာလည်းသိလာကြတယ် Facebook တွေအားဖြင့်အတိတဲ့အခါမှာပြောနေတဲ့စကားရေးသားတွေအားကိုကြည့်ခြင်းအားဖြင့်တောင်လည်းဓာတ်တွေအားလုံးဟာဇာတိအငွေအသက်တွေเนาะဒီစကားတွေကျမတို့များကြီးတွေ့နေရတယ်ကြားနေရတယ်တော့အဲ့ချိန်ကာလမှာလည်းပဲခုလိုမျိုးပဲအမှုတာဝါဒနဲ့ဒီနေ့အလှုပ်ဆောင်တဲ့အရာတွေဒီနေ့အလှည့်ပြားခြင်းခံရမယ့်အရာတွေအများကြီးရှိတယ်တဲ့နော်နောက်ကြီးစွာသောအမှတ်လက္ခဏာကိုလည်းပြမယ်လူတို့မျက်မှောက်မှာကောင်းကင်ကနေမြေကြီးပေါ်မိကိုဆင်းစေမယ်တဲ့လွဲမာရောပရောဖက်ဟာကြီးစွာအမှတ်လက္ခဏာတွေကိုစာတန်တကိုးဖြင့်နော်စာတန်မှာတကိုးရှိတာကိုအဲ့တော့သူကပြုတော့မယ်နော်ဒီနေ့ကောင်းကင်ကမိကိုကြစေတဲ့လွဲမာသောပရောဖက်ဟာအေလိယပြုတဲ့အတိုင်းသူလည်းပြုနော်အိုးအေလိယပြုတဲ့အခါမှာအရှမ်းနဲ့သူအားကြတယ်လေနော်သူလှုပ်ချင်တယ်အဲ့တော့အေလိယဟာရှင်ဘုရင်အာဟာလက်ထက်မှာကောင်းကင်မှာမိကိုကြစေတယ်လာမိဘေးရန်ကြီးကာလ၃နှစ်ခွဲမှာသူလည်းအဲ့လိုမျိုးလုပ်မယ်တဲ့အဲ့တော့ယူဒကိုမြင်တဲ့အခါအေလိယလှုပ်ဆောင်နိုင်တယ်ငါလည်းတတ်နိုင်တယ်လို့ပြောမယ်ဒါကြောင့်လွဲမသောပရောဖက်ဟာကြီးစွာသောအမှတ်လက္ခဏာများကိုပြသမိဖြစ်သောကြောင့်ပရောဖက်အစ်စ်မှန်ကိုလွဲမသောပရောဖက်မှာပိုင်းခြားသိမြင်ရန်လူတို့ဖို့အရန်ကိုခက်ခဲမှာဖြစ်တယ်ဒါကြောင့်လွဲမသောပရောဖက်ဟာပရောဖက်အစ်စ်မှန်ကဲ့သို့ပြုနိုင်မယ်။နှုတ်ရေးကောင်းခြင်းနဲ့ပတ်သက်ပြီးယူဒဟာမောရှေသို့သို့မဟုတ်အေလိယထက်တာလွန်သူဖြစ်နိုင်တော်လဲသူဤစကားသည်ငကားကဲ့သို့ဖြစ်မယ်။နော်နှုတ်ပြောအပြောကြွယ်တာတွေလည်းအရင်ရှိမယ်လေနော်။ဒါကြောင့်လည်းအထူးသဖြင့်အဲ့လိုလွန်မားတဲ့ပရောဖက်တွေကလေအရင်နှုတ်လဲနှုတ်အရင်လဲကြွယ်ဝနော်။ဒါကြောင့်လည်းဒီနေ့အကယ်၍ကျွန်ုပ်တို့အလင်းဖွင့်ပြခြင်းခံရမည်ဆိုရင်ကျွန်ုပ်တို့ဒီအမှတ်လက္ခဏာများကိုဘယ်တော့ခါမှအာယုံစူးစိုက်မည်မဟုတ်တော့ပါ။အိုးသခင်ယေရှုဒီနေ့အာဓမ္မတိလေ့လာရသခင်ဘုရားဟာကျွန်ုပ်တို့အမှတ်လက္ခဏာများကိုအာယုံစိုက်စီရန်ရည်ရွယ်မရည်ရွယ်ပါဘူးတဲ့။ကျွန်ုပ်တို့ဖြစ်ချင်းတစ်ခုလုံးဟာအသက်အပေါ်မှာပဲအာယုံစိုက်ရမှာဖြစ်တယ်တဲ့။အမှားလက္ခဏာများပြသသည့်နီလာ၌တရားဟောပြောသူတို့မဟုတ်အမှုဆောင်သူလှုပ်ဆောင်နိုင်သောအရာကျွန်ုပ်တို့ဂရုမစိုက်သင့်မဲ့သူ၌ရှိသောအသက်အမျိုးအစားဟုသာကျွန်တော်တို့ဂရုစိုက်ရမယ်။
နော်ကျွန်ုပ်တို့ကျင့်သုံးနေသောတကူးရဲ့အကြောင်းအရာမဟုတ်ပဲကျွန်ုပ်တို့အသက်ရှင်နေတဲ့အသက်ရဲ့အကြောင်းအရာဖြစ်တယ်ကျွန်ုပ်တို့ဟာအသက်ကိုပဲအာရုံစိုက်မယ်ဆိုရင်တဲ့ဘယ်တော့အခါမှကျမတို့လှည့်ပြားခံရမှာမဟုတ်ပါဘူးဆိုတာကိုဒီမှာနားလည်ရတယ်ဒါကြောင့်တဲ့အမှားလက္ခဏာနဲ့စပ်လင်းပြီးအစ်အမှန်ကိုအတုရောက်မှပိုင်းခြားနိုင်ရန်နည်းလမ်းမရှိပေတဲ့အကြောင်းမှာအေလီယာနဲ့လွဲမှားသော prophet ဟာကောင်းငင်မှမိကိုကြဆင်းစေမည်နော်ပိုင်းခြားသိမြင်နိုင်မှုတစ်ခုကတော့အသက်အားဖြစ်မယ်သိပါတယ်နော်ဒါကြောင့်တဲ့အေလီယာနဲ့ယူဒနှစ်ဦးလုံးတင့်ရှေ့တွင်ရပ်နေပါကမိသူကမှန်သည်မိသူကမှားသည်ဘယ်သူကပရောဖက်အစ်စ်ဖြစ်တယ်ဆိုတဲ့အရာကိုလေဒီနေ့အခြားသူတွေကမသိနိုင်ဘူးနော်ဒါပေမဲ့အသက်ရှိနေတဲ့ဘုရားအသက်နဲ့ရှင်နေတဲ့ကျွန်တော်ကျမတို့ကသာသိနိုင်မှာဖြစ်တယ်ဒါကြောင့်လူတွေလှုပ်နေတဲ့အရာဂရုမစိုက်ပါနဲ့တဲ့ယနေ့ခရိယံအများစုကလေလူတို့တည်တဲ့မိသူသောသူဖြစ်သည်ကိုဂရုမစိုက်ပဲသူတို့လှုပ်ဆောင်နိုင်သောအရာကိုသာဂရုစိုက်တယ်အခုဆိုရင်လဲနော်ကျမတို့အခုတလော Facebook မှာနာမည်ကြီးနေတဲ့ဟလာနော်ပရောဖက်ပရောဖက်အာဖရိကမှာသွားပြီးကောင်းကြီးတွေခံယူပြီးအိုးဒါမြန်မာပြည်ကနေလာတဲ့ဟလာကောင်းကြီးခံရပရောဖက်ကြီးဖြစ်တယ်လို့ပြောတာနဲ့ကျမတို့မြန်မာပြည်ကလူတွေအပြက်ကိုแชร์ပြီးဝမ်းမြောက်နေကြကျမတို့မြန်မာပြည်ကလူတွေကလေနော်လူတုလူဆန်းပေါ်လာမှာဝဲစောင့်နေကြထူးဆန်းတဲ့လူတကိုးပါတဲ့လူနော်အိုးမိခိုချင်တဲ့စိတ်ကအပြည့်ကိုရှိတာကျမတို့မှာလေโอ้တကယ်ကိုမြန်မာနိုင်ငံကြီးကိုပြောင်းလဲစေနိုင်မယ်။ဟိုတင့်အဖြစ်မြန်မာနိုင်ငံကြီးကောင်းကြီးဖြစ်မယ်ဆိုရလေအလိန်စကားတွေကိုตายာနေရမယ့်အချိန်မဟုတ်တော့ဘူး။နော်ကျမတို့ဖခင်ကဒီမှာဓမ္မဟောင်းမှာလည်းပြခဲ့ပြီးပြီ။ယေရီခိုတတိုင်းဟာယောရှုတယောက်ထဲနဲ့ပြူတာမှမဟုတ်တာ။ယနေ့ရဲ့ယောရှုတွေဆိုတာတယောက်ထဲမဟုတ်တော့ဘူး။ယနေ့ယောရှုဆိုတာစုပေါင်းထားတဲ့ကိုခန္ဓာတော့အတင်းတော်တက်တာပဲပြောတာဖြစ်တယ်။ဒါကြောင့်ကျမတို့တွေဟာလူတူးလူဆန်းထူးခြားတဲ့နာမည်ကြီးတဲ့ဟလာโอ้ตะโก้ไปลาแม่หาโจมารู้ส่องนี่บ่หมูด่าดิอารมณ์หาจมารู้ไอ้ดิเฉิงกาละมาเหล่งขันย่าดาหมูอะคู่แลเหล่งขันนี่ย่าเดไอ้ดิมาเหล่งขันย่าแม่ตูดิอ่ะอะคู่แลอเหล่งขันนี่ย่าดาဖြစ်ดาจ้องบ่รู้ดีนี่จมารู้หาบ่แลอัตแทဖြစ်แต่อะหยาเนี่ยจมารู้อ่ะป้ายช้าหน่ายเนี่ยอะหยาอะคู่กระเดะกาดีนี่ดีอะหยาโจมารู้เหมียเหมียเลี้ยจิ้นย่ามาဖြစ်တယ်โหเฉิงจ้ามาเหล่งเอ้ยงารู้เหล่งขันย่ามาบ่ဟုတ်ปูอะคู่กระเดะกาตင်อเหล่งขันนี่ย่าล่ะအလိမ်မခံရဘူးလားဆိုတော့အခုကတည်းကဗာလဲဆိုတော့အဖြေကပေါ်နေပြီးသားပဲဖြစ်တယ်ပေါ့နော်ဒါကြောင့်ဒီနေ့ကျမတို့ရဲ့အထက်မှာအသက်အမျိုးအစားတည်ပင်လဲနော်ပြန်ရှင်တဲ့ခရစ်တော်အသက်နဲ့ရှင်နေပြန်ရှင်တဲ့အသက်နဲ့ရှင်နေမဟုတ်ဘူးကျမတို့ထက်မှာရှိအသက်ဟာကြီးထွားလာရမယ်ကျမတို့ထက်မှာရှိအသက်ဟာအတန်ကိုပြန်ကြားလာနိုင်တဲ့အထိသူ့ဆန္ဒဟာဗာလဲသူ့အလိုဟာဗာလဲဆိုတာကိုကျမတို့ရဲ့ဇာတိနာတွေဇာတိအာယုံခံစားမှုတွေနဲ့ကြာတိလာတဲ့အထိကျမတို့ထဲမှာရှိတဲ့အသက်ရဲ့အမျိုးအစားဟာကြီးထွားလာရမှာဖြစ်တယ်။အဲ့လိုကြီးထွားမလာပဲပြန်ရှင်တဲ့အသက်လေးရှင်နေုံနဲ့ကတော့တင်ကအပြင်ပိုင်းဆိုင်ရာဒီနေ့လှည့်ပြားခြင်းတွေကိုကျမတို့ဘာဖြစ်လဲမပိုင်းခြားနိုင်ပါဘူးမပိုင်းခြားနိုင်ပါဘူး။အခုအသက်ကိုစားသုံးနေတဲ့သူတွေတောင်အဲ့ဒီဒီနေ့အခုထူးထူးခြားခြားထွက်ပေါ်လာမဲ့ prophet ကိုပဲပြန်ပြီးပါဖြစ်လေ။အိုး comment တွေရေးဝမ်းမြောက်ဝမ်းသာပြန်ပြီး share နေကြတယ်ပေါ့နော်။ဒါကြောင့်မလို့ဒီနေ့ဒါကဘာလဲဆိုတော့ကျမတို့ရထားတဲ့အသက်အမျိုးအစားကွာလို့ပဲဖြစ်တယ်။ကျမတို့ရထားတဲ့အသက်အမျိုးအစားဟာဘာဖြစ်လဲခရစ်တော်၌ရှိနေသောအဖက်သုံးထဲမှာလို့လေနော်။သူ့အရွယ်ပမာဏအတိုင်းအစင်မပြတ်ကြီးထွားလာရမှာဖြစ်တယ်။တခါလေကျမတို့ကစားသုံးချင်းလာလိုက်တခါလေမလာပြန်တော့ဘူးလောကပဲပြန်လဲပြတ်တိပြတ်တောင်းပြတ်တိပြတ်တောင်းနေဖြစ်တဲ့အခါကျမတို့ဘာဖြစ်လဲလိန်ညာခံရမှာပဲဖြစ်တယ်။စာတန်ကိုလျှော့မတွက်ပါနဲ့နော်။အယံနဲ့ကိုပါနတ်ပြီးတော့ကိုကအဲ့ဒီလမ်းကြောင်းပေါ်မှာရောက်နေမှန်းမသိဘဲနဲ့ကိုရောက်နေကြတာဖြစ်တယ်။ဒါကြောင့်ဒီနေ့ကျမတို့ဟာအာယုံခံစားမှုတန်ဆွမ်းမှုရန်အတွက်လူတယ်။ကျမခဏခဏပြောတယ်ဓမ္မဟောင်းကာလမှာကလေနော်တရားစီရက်တွေအယံလူတယ်။ဘာလို့လဲဆိုတော့ဤသေးလလူမျိုးတွေကိုထောက်လျှောက်တုံ့တင်နေရတာဖြစ်တယ်။သွန်သင်ခြင်းမရှိပဲမရဘူးဒါကြောင့်အမိန့်တောင်ပေးထားရတယ်ပညာအတိုင်းကိုပြောထားဒါမျိုးလာရမယ်နော်မလာရင်သေးမယ်သူတို့အဲ့လိုပြောရတယ်ဘာလို့လဲဆိုတော့သူတို့ကသွန်သင်မှပဲရတဲ့အရာဖြစ်သူတို့ဝိညာဉ်ထဲမှာပုံကိုယ်တော်မှမရှိတာဝိညာဉ်ထဲမှာခရစ်တော်ဘုရားမှလာနေလို့မရတာဒါမဲ့ဗရင်ရှင်တစ်ကြတော့ပြောင်းသွားပြီဗရင်ရှင်တစ်မှာကြတော့ဣသေလလူမျိုးတွေကိုသွန်သင်ပေးတယ်လို့မျိုးသွန်သင်ရမယ့်ခစ်မဟုတ်တော့ဘူးကိုယ်တိုင်စားရမယ့်ခစ်ဖြစ်တယ်ကိုယ့်ထဲမှာဝိညာဉ်အရတဲ့အသက်အမျိုးအစားကြီးထွားလာဖို့ကကိုယ်တိုင်စားမှရတာကိုယ်တိုင်ပါဝင်မှရတာကိုယ်တိုင်ထိုအသက်ကိုဆက်ဆံမှရတာဖြစ်တယ်အချောင်လည်းမရဘူးเนาะပါဆယ်ထုတ်ပေးလာလို့လည်းမရဘူးเนาะကျမတို့သူမျိုးပဲမိခိုနေလို့လည်းမရဘူးဒါကြောင့်ဒီနေ့ဘာလို့ရမလဲဗရိညင်တစ်မှာကကိုယ်တိုင်စားရမှာဖြစ်တယ်ဓမ္မဟောင်းကဣသေလလူမျိုးတွေလူမျိုးတရားစီရမှာတုံတင်နေတဲ့အရာနဲ့တင်မကြီးထွားဘူးတင်မကြီးထွားပါဘူးကြီးထွားတယောင်ယောင်တော့ဖြစ်လာလိမ့်မယ်မကြည်ထွားပါဘူးเนาะဒါကြောင့်ဒီနေ့အဲ့လိုမျိုးမရှိဘူးဆိုရင်ကျမတို့ဟာဒီနေ့လွဲမှားသော prophet တွေရဲ့မူတာတွေအောက်မှာဟိုးဒီနေ့အနာဂတ်မှာလဲကြုံရမယ်အခုလဲ
ကြုံရမှာဖြစ်တယ်မပိုင်းခြားနိုင်ပါဘူးဒါကြောင့်ကျမတို့တွေဟာနမိတ်လက္ခဏာတွေအောဖွယ်ရတယ်လူထုလူဆန်းတွေကိုမမျှော်ပါနဲ့တဲ့တင်အသက်ကိုပဲဂရုစိုက်ပါကိုယ့်ထက်ကအသက်ကိုကြီးထွားကြီးထွားကြီးထွားတဲ့ကြီးထွားလာစေဖို့ရင့်ကျက်လာစေဖို့ပုံသဏ္ဍာန်ပြောင်းလဲလာစေဖို့ဒီနေ့ဒါကိုပဲကျမတို့ဘာလုပ်လဲဂရုစိုက်ရမှာဖြစ်ပါတယ်ဆိုတာကိုလည်းဒီမှာဖော်ပြထားတယ်အဲ့တော့ပင်လယ်ထဲကထွက်လာသောသားရဲ့အတွက်အလုတ်လုတ်ပေးမှာလေအဲ့တော့အဲ့တော့သူတို့သားရဲ့အချင်းချင်းကလည်းပူးပေါင်းတော့မှာလေအဲ့တော့ပင်လယ်ထဲကထွက်လာသောသားရဲ့ဟာအန်တီခရစ်တဲ့အလုတ်လုတ်မယ်မိမိကိုယ်တိုင်အကြောင်းပြောဆိုသောသူဟာမိသူမြတ်မလေးစားဘူးလေနော်သူတို့ကအချင်းချင်းအိုးဒီနေ့तू आ बलो ဖြစ်တယ် तू ကောင်းတယ်မှာအခုဆိုရင်ဟိုကျမတခုခုတခုဆိုသတိထားမိတယ်အဲ့ဒီဒီ cosmetic တခုကိုရောင်းချတဲ့သူတွေကလေအိုးတို့ရဲ့ဟာ promotion တွေလုပ်ပြီးဆိုရင် post တွေမှာတင်ပြီးဆိုရင်တယောက်နဲ့တယောက်ကိုအပြားထောက်ခံပေးကြတယ်အာ तू आ အေးအဲ့ဒီအရာလေးကိုလိမ့်လိုက်ချင်အပြည့်ဘလို့ဖြစ်သွားတယ်ဆိုတော့နောက်တယောက်ကလည်းအဲ့ဒါတေချာ wall ထဲမှာဝင်ကြည့်ကြည့်အဲ့ဒါ customer မဟုတ်ဘူးရောင်းနေတဲ့သူတွေဖြစ်တယ်เนาะတို့အချင်းချင်းရောင်းနေတဲ့သူတွေဖြစ်တယ် customer ကိုသူကဘာဖြစ်လဲသူတို့ဟာဒီရောင်းထွက်အောင်လဲအဲ့လိုပဲဒီပင်လယ်ထဲကထွက်လာတဲ့ตาရဲကို तू ကဘာလုပ်ပေးမလဲအေးအပြက်ကို तू ကချီးမွမ်းမယ်အေးဘလို့ဖြစ်တယ်ကျမတို့ဖခင်အသက်ကိုမရတဲ့သူတွေကတော့တန်မှန်ခရိယန်တွေเนาะ born again တောင်ဖြစ်လားမဖြစ်လားမသိဘူးမဖြစ်ဖဲ born again တောင်ဖြစ်ပြီးမှအသက်နဲ့ဖြစ်ခံထားခြင်းမခံတဲ့သူတွေကတော့အဲ့ချိန်ကာလမှာပါသွားမှာပဲเนาะပါသွားနိုင်တယ်ဒါကြောင့်လည်း तू နဲ့အတူငရဲမိအိုင်နဲ့ကြာတိထိသူ့ကိုယ် तू anti christian အဘဲကြောင့်ရောင်းစားခဲ့တယ်လဲဆိုတော့ကျွန်တော်လည်းနားမလည်ဘူးယူဒက်ရှ်ကယုတ်ယူဒက်ပြောသည်မလုတ်သည်မဟာအကုန်လုံးဟာပထမသားရဲကိုပူဇော်ပြုတော့မယ်နော်ငရဲကိုကြားတဲ့အထိသူ့ကိုယ်သူတည်းသူပါတဲ့ဘာလို့အဲ့လိုစာတန်ကိုရောင်းစားလိုက်လဲသူမသိဘူးတဲ့စာတန်ရောအန်တီခရစ်ရောယူဒအာမိတိအာမခံချက်ကိုမှပြီးမြင်မဟုတ်ပါထို့သို့ဆိုရင်သူဒီမိမိကိုယ်ကိုလုံးလုံးလားလားရောင်းစားရလောက်သည့်အထိအဘဲကြောင့်ယူမရသည်နည်းအစကတည်းကယူဒသည်စာတန်ဤဖန်ဆီးခြင်းကိုခံခဲ့ရပြီးစာတန်ဤမကောင်းသောသွေးထိုးလှုံ့ဆော်အောက်တဲ့လူဖြစ်လာခဲ့သည်ယခင်ကစာတန်ဒီယူဒကိုချုပ်ကင်ထားတယ်လို့ပဲသူအာနောက်တစ်ချိန်ချုပ်ကင်မယ်ဤဒီမှာယူဒဟာအန်တီခရစ်တန်လုံးလုံးများများရောင်စားတိအကြောင်းရင်းပဲဖြစ်တယ်တဲ့နော်ကျွန်တော်တို့ကလည်းမိသူမြတ်ယူဒနဲ့မတူတော့လဲကျွန်တော်ရဲ့ဇာတိဖြစ်ခြင်းအစိတ်ပိုင်းဟာယူဒရဲ့အလေအလာမှာအ ਨੇ ဆုံးအတိုင်းအတာတစ်ခုထိတော့ဖြစ်နိုင်တယ်ကျွန်တော်ဟာမိမိကိုယ်ကိုစာတန်လက်သို့အခမဲ့ရောင်စားနိုင်တယ်ဤအရာကိုသင်သဘောပေါက်သည်ဖြစ်စေမသိသည်ဖြစ်စေဤအရာကိုအကျိန်ပေါင်းများစွာသင်ပြုလုပ်ခဲ့တယ်ကျွန်မလည်းလေဒီနေကြီးတဲ့ကထွက်လာတဲ့သားရဲဟာယူဒရှ်ကာယုတ်ဖြစ်တယ်ဆိုတာကိုကြားပြီးကလေးကလေအယံတုံလှုပ်ပြီးအိမ်သာသွားရင်လည်းဘုရားခင်ကိုပဲမေးတယ်ဝိနစ်စီဖော်ပြထားတာလောက်နဲ့ကျမအားမရဘူးယူဒရှ်ကာယုတ်တဲ့သူလဲတဲ့ဘာလို့ယူဒရှ်ကာယုတ်ကအန်တီခရစ်ကိုအလိုမျိုးကြီးပေါ့နော်ဟိုးမှလေဟိုဒုက္ခဆင်းရဲတွေကြားပြီးရင်တောင်ပြန်ပြီးအန်တီခရစ်အတွက်တောင်ပြန်ပြီးအလုလုပေးအောင်မယ်ဘလောက်ထိအလောက်မိုက်မဲတာလဲကျမလည်းလေမနေ့ကလည်းဆင်ကျင်တယ်ဒီနေ့လည်းဆင်ကျင်တယ်အဲ့ဒီရာကိုပဲစိတ်ဝင်စားနေတာဘာလို့အလောက်ကြီးထိသူအဲ့မှာကျမတွေ့သွားတာဘာလဲဆိုတော့ तू အခမဲ့ရောင်းစားတယ်နော်ဆွဲခါကြတော့ကျွန်ုပ်တို့လည်းသခင်ယေရှုကိုမကြခဏတစ္ဆာဖောက်ပါတယ်အဲ့မှာအဓိက main ကတော့ဘာလဲဆိုတော့အသင်းတော်အသက်တာကိုပြည့်စည်စေခဲ့တယ်နော်သခင်ဖျားပြန်လဲရယူခြင်းကိုနှောက်ယှက်စေသည့်အချို့သောအရာများကိုကျွန်ုပ်တို့လှုပ်ဆောင်ခဲ့ကြပြီးဖြစ်သည်ဤအရာများကိုကျွန်ုပ်တို့လှုပ်ဆောင်ခြင်းအတွက်အကြောင်းပြချက်မရှိတကယ်သို့ထင်ရသည်ဤနိုင်ငံ၌လွန်ခဲ့သော14နှစ်ကာလတာအတွင်းသခင်ပြားရဲ့ပြန်လည်ရယူခြင်းကိုပျက်စီးသွားစေမိမိတိအရာကိုမြပြန်မရရှိခဲ့သောသူတို့၏ဖြစ်ရတချို့ကိုကျွန်ုပ်တွေ့ခဲ့ရသည်သူတို့၏လောက်ရများကစာတန်သည်သူတို့၏ဇာတိဖြစ်ခြင်းကိုတိမ့်ပိုက်ခဲ့သောရက်လက်ဖြစ်သည်စာတန်သည်ကျွန်ုပ်တို့၏ဇာတိဖြစ်ခြင်းအထက်သို့ဝင်ပြီး၎င်း၏အစိတ်ပိုင်းအချို့ကိုပိုင်ဆိုင်သောအခါကျွန်ုပ်တို့သည်မိမိကိုယ်ကိုအခမဲ့ရောင်းစားကြပါ၏ဤဒီမှာယူဒာ၏အလေလာဖြစ်တဲ့ကဲ့သို့လွဲမှားသောပရောဖက်၏အလေလာဖြစ်ပါတယ်ဆိုတော့ဒီနေ့ဒီနေရာမှာတွေ့ရတယ်အဲ့ဒီတော့အခမဲ့ရောင်းစားတယ်တဲ့အခမဲ့ရောင်းစားတယ်ပြောချင်တာတော့စာတန်ကလာပြီးလေသူ့ကိုဖျားယောင်းသွေးဆောင်စရာမလိုဘဲနဲ့နော်ဘာဖြစ်လို့လဲဆိုတော့သူကယေရှုခရစ်ရဲ့အပေါင်းပါဖြစ်တယ်နော်အဲ့ဒီအရာကိုလေကျမကတမန်တော်ဝတ္ထုထဲမှာလဲကျမပြန်ပြီးတော့မှဒီမှာလေပြန်ပြီးတော့မှရှာဖွေထားတယ်အဲ့ရှာဖွေထားတဲ့အခါမှာပေကျူးကလေเนาะဒီနေ့အန်တီအဒီယူဒက်ကယုတ်ကเนาะ तू ကအဲ့ဒီယေရှုကိုရောင်းထားတဲ့ငွေနဲ့ तू ကမြေကိုသွားဝယ်ပြီးအဲ့မြေမှာ तू ကဝမ်းပိုင်မှောက်ပြီးတော့ဥတွေကွဲပြီး तू တည်သွားခဲ့တယ်အဲ့ဒီရောက် तू ကသွေးမြေလို့ခေါ်တယ်အဲ့တော့ယူဒက်ကယုတ်ကိုစားသူတို့ကပြန်ပြီးတော့มาဒီနေ့နောက်ထပ်တပည့်တော်တယောက်မတ်သိကို तू ကပြန်ပြီးတော့มาမဲပြန်ဖောက်ပြီးတော့มาရွေးကြတယ်ပေါ့เนาะအဲ့ဒီအခန်းမှာအဲ့တော့အဲ့ဒီနေရာကိုเนาะဒီနေ့ယူဒက်ကယုတ်ကเนาะသူတို့ရဲ့နော်အပေါင်းအပါဝင်ဖြစ်တယ်တဲ့ပေကျူးကသူကအဲ့လိုပြောတာပြောရမယ်ဆိုရင်တော့နော်သခင်ယေရှုရဲ့အနီးကပ်နေနေတဲ့
နော်ဒီနေ့တပည့်တော် selection ထဲမှာ तू ပါတဲ့သူဖြစ်တယ်တနည်းအားဖြင့်ပိုင်ဖြစ်တဲ့သူတွေပဲဖြစ်တယ်ပိုင်ပိုင်ပေါ့နော်ယနေ့ခေတ်ရဲ့အသင်းတော်ခေတ်ရဲ့စကားနဲ့ပြောမယ်ဆိုတော့အဲ့တော့ဖျားစီမံကိန်းသခင်ကပြောခဲ့သမျှနော်ဒီနေ့သခင်ကနေဟိုးဒီနေ့ public ကိုပြောတဲ့အရာရှိတယ်နောက်တစ်ခါပြန်ပြီးတော့မှဒီ private လိုမျိုးပေါ့နော်လူနည်းစုကိုပြန်ပြောတဲ့အရာရှိတယ်အဲ့ချိန်ကာလတုန်းကအဲ့တော့သူကလေ public ကိုပြောတဲ့အမှားလဲသူကြားတယ်နောက်ပြန်ပြီးတော့မှနော်ဒီလူနည်းစုကိုပြောတဲ့အရာလဲသူကြားတယ်သူသိတယ်ပြောချင်တာတော့ဓမ္မတိရဲ့ဖျားစီမံကိန်းအကုန်လုံးနဲ့နည်းချင်းတွေကိုသိပြီးသားပဲဖြစ်တယ်အဲ့လိုမျိုးတိထားတဲ့လူကအဲ့လိုတိထားတဲ့လူကဘာဖြစ်လဲစာတန်ကိုသူ့ကိုယ်သူအခမဲ့ပြန်ပြီးဘာဖြစ်လဲရောင်းစားလိုက်တယ်။အိုးသခင်ယေရှုဒီနေ့ဒီလိုမျိုးလူအတွက်ကဘာဖြစ်လဲဆိုနောင်တဆိုတာမရှိတော့သူဒီဘာဖြစ်လဲစာတန်နဲ့တလုံးတဝဖြစ်သွားတာဖြစ်တယ်။အဲ့ရောတဲ့ယနေ့ခေတ်မှာလဲတဲ့အသင်းတော်တက်တာနော်ထဲထဲဝင်ဝင်ဖျားစီမံကိန်းဖျားနဲ့နေချင်းဖျားရဲ့အသက်အလင်းကျွဲဝါးတဲ့အရာတွေနောက်ဆုံးဖခင်ကလူကိုဖြစ်စေတာဘာအတွက်ဖြစ်တယ်ယေရုရှလင်အိုအနာဂတ်အတွက်ဖြစ်တယ်ဒါတွေအားလုံးကိုတိကျွမ်းပြီးတော့မှယထားပြီးပြီဖြစ်တော်လဲပဲနောက်ဆုံးမှ तू ကဘာဖြစ်လဲဒါတွေအားလုံးအသင်းတော်ကိုပြန်ပြီးကိုယ့်ရဲ့အတ္တအတွက်နော်ကိုယ့်ရဲ့အတ္တအတွက်မာနအတွက်ပြန်ပြီးတော့မှအသင်းတော်ကိုပျက်စီးသွားစေတဲ့တိုင်ကဲ့သို့သောဖြစ်နေတော်သူတွေနော်ဒါတွေဟာယူဒကဲ့သို့ပဲယူဒရဲ့အလေအလာဖြစ်တယ်ဒါဒီအားလုံးကဘာဖြစ်သွားနိုင်လဲနောက်ဆုံးမှသူဟာအန်တီခရစ်ရဲ့ဆုံးဆွန်အထိနော်ကြိုးကင်ချဲ့လဲလှုပ်ဆောင်ခြင်းကိုခံရတဲ့သူဖြစ်သွားတယ်။နော်သူဟာနောင်တမရှိတော့သူကငရဲကိုတခါတည်းနဲ့စီရင်ခံရတဲ့သူဖြစ်သွားတယ်ဆိုတော့ဒီနေ့တွေ့ရတယ်ပေါ့နော်။အိုးသခင်ယေရှုမနေ့ကကျွန်တော်တို့ယောရှုကိုစားသုံးတော်လဲနော်ဖြစ်စည်းရမယ့်နေရာဖြစ်စည်းရမယ့်နေရာတွေထဲမှာအာခံဆိုတဲ့သူကနော်မယူအပ်တဲ့အရာတွေကိုယူလာခဲ့တယ်။ယူလာတဲ့အခါမှာအာဤမျိုးကိုတိမ့်တဲ့အခါသူတို့အားလုံးတီအားလုံးဆိုတာနော်စစ်သူရဲ့36ယောက်တည်ကြည်သွားတယ်အဲ့မှာယောရှုလည်းဘာဖြစ်သွားလဲဆိုတော့ညော့ရဲသွားတယ်သူကနော်ဒီနေ့အေးစေးပဲနော်ယေရီခိုနိုင်တယ်လို့အာအီကိုလည်းအေးစေးပဲငါတို့နိုင်မှာပဲနော်ဖခင်နဲ့မသွားတော့ဘူးအတွေ့အကြုံကို तू ကဘာဖြစ်လဲရှေ့မှာလှုပ်ရိုးလှုပ်စင်လှုပ်တဲ့အတိုင်း तू ကယူလိုက်တယ်ယူလိုက်တဲ့အခါမှာနော်အာအီမြို့မှာသူတို့ဆုံရှုံသွားတယ်ပြီးမှသူတို့ဖခင်ကိုပြန်ပြတ်ဝတ်တဲ့အခါမှာဟုတ်တယ်ယူဒာရဲ့မျိုးနွယ်ထဲကလူတစ်ယောက်ကဖခင်စကားကိုနားမထောင်ဘူးโอ้ทิคินเยชูไอ้တော့နောက်ဆုံးမှာအာခံနဲ့သူ့မိသားစုကိုခြိုက်ထဲမှာသူ့ရဲ့ပိုင်ဆိုင်တဲ့တိုးတွေနွားတွေပါအကုန်လုံးကြောက်ခဲနဲ့ပုံပြီးတော့มาတတ်ပလိုက်တယ်ပေါ့เนาะတတ်ပလိုက်တာကျွန်မအဲ့ဒီအရာကိုစဉ်းစားတဲ့အခါဒါကဖခင်နည်းနည်းရက်စက်တယ်ပဲတယ်ပေါ့เนาะကျွန်မကအဲ့လိုမျိုးပေါ့ဟော तू ကမှားတယ် तू မှားတယ်ဒါကြောင့် तू ပြန်ပြီးအဲ့ဒါတွေကိုလေ तू ညီအောင်มาတွင်ထဲမှာဖွက်ထားတဲ့အရာ तू ပြန်ပေါ်ပေးတယ်ဒါမဲ့ तू ပေးတဲ့အချိန်မှာများစွာသောဣတီလာလူမျိုးတွေကဘာဖြစ်သွားလဲဆိုတော့တည်ကြည်သွားပြီဖြစ်တယ်ဖြစ်စီသွားပြီဖြစ်တယ်သူနောင်တရပြီမဲ့နောက်ကျသွားပြီဖြစ်တယ်။ဘုသခင်ယေရှုဒီနေ့ကျမတို့အသင်းတော်တက်တာထဲမှာကျမတို့ဥဆောင်သူတွေလည်းတခဲကိုဘာဖြစ်လဲ။တမာတတိရှိဖို့လိုတယ်။နည်းနည်းလေးမှကျမတို့လက်ဟာသွားလို့မရ။ဘာလို့လဲဆိုတော့ယောရှုယော့ရဲသွားတာနဲ့ဟိုမှာဘာဖြစ်လဲ။ဒုစရိုက်အပြစ်ကိုလှုပ်လာတယ်။ဒုစရိုက်အပြစ်ကိုလှုပ်လာတာနဲ့ तू ကလူမျိုးတော်တစ်ခုလုံးထိခိုက်သွားတယ်။နော်ပြီလူမျိုးတော်တစ်ခုလုံးထိခိုက်သွားတာနဲ့သူတို့ရှေ့ဆက်သွားလို့မရ။ရှေ့ဆက်ချီတက်လို့မရ။ရှေ့ဆက်ပြီးတိုက်လို့မရ။မီရီယာနူသွားတယ်နော်ခုနှစ်ရက်သူတို့ခီးသွားလို့မရတော့လူမျိုးတော်တစ်ခုလုံးနားပလိုက်ရတယ်ဒီနေ့အတင်းတော်တက်တာဟာအရန်နဲ့ sensitive ဖြစ်တယ်တန့်ရှင်းသောအရာဖြစ်တယ်ကျမတို့ကဆက်ဆံဖြည့်ရှင်းခြင်းတစ်ခုခုကိုမလုပ်ဖဲနဲ့တေချင်းတွေနဲ့ကျမတို့လှုပ်ဆောင်လာမယ်ဆိုရင်ယနေ့ရဲ့အာခံတွေဖြစ်သွားတတ်ယနေ့ရဲ့မီရီယာတွေဖြစ်သွားတတ်ယနေ့ရဲ့ယူဒက်ကာယုတ်တွေဖြစ်သွားတတ်အိုးသခင်ယေရှုဒါကြောင့်ဒီနေ့ကျမတို့ဘာလုပ်ရမလဲလို့ပြောရင်ဒီနေ့ဥဆောင်နေတော့သူတွေလည်းပဲတမာတတိရှိစွာနဲ့အင်္ဂါဝင်တွေကိုခဲလုပ်ရမယ်နော်ခဲလုပ်ပေးရမှာဖြစ်တယ်ဒီဥဆောင်သူရဲ့လို့မဟုတ်ဘဲနဲ့ကျမတို့အားလုံးဟာဥဆောင်သူတွေပဲဖြစ်လာတဲ့အတွက်ကျမတို့အားလုံးဟာအင်္ဂါဝင်များအချင်းချင်းကိုဂရုစိုက်ပေးရမှာဖြစ်တယ်ဒီနေ့အဓိကစားသုံးခြင်းရဲ့ main topic ကဒီထဲမှာပဲပါတယ်ကျမရထားတဲ့အရာပေါ့နော်ကြံတဲ့သူတွေလည်းတခြားနေရာမှာရမှာပါအဲ့တော့ဒီနေ့ဒီနေရာကိုကျမကြကြာလေးပြောချင်တာကဘာလဲလို့ပြောရင်ယူဒဟာလုံးလုံးသူကဘာဖြစ်သွားလဲဆိုတော့ witness ကြီးလည်းအဖြေရသွားတယ်နောက်ဆုံးမှသူကဘာပြောအသင်းတော်တက်တာကိုပျက်စီးသွားစီတယ်เนาะဒီမှာ14နှစ်တောင်းနဲ့เนาะသခင်ဖျားပြန်လဲရယူခြင်းကိုပျက်စီးသွားတယ်ရဲ့ဘယ်အရာမှပြန်ပြီးအဖတ်ဆယ်လို့မရတော့ဘူးပြောချင်တာပြန်အဖတ်ဆယ်လို့မရတော့တဲ့အရာဒါကြောင့်မလို့ဒီနေ့ကျမတို့เนาะသင်းတော်တက်တာဟာဒီနေ့ဘာသာရေးဂိုင်းကနာကလို့မဟုတ်ပါဘူးเนาะနေတယောက်ယောက်ကိုမကြည့်မရတော့ဘူးတယောက်ကိုမကြိုက်ဘူးဆိုတာနဲ့ငါတနေရာတခိုင်းပြောင်းသွားမယ်เนาะငါဖျားချောင်းသွားတော့ဘူးအဲ့လိုမျိုးမရပါဘူးက
ကျမတို့တဲမှာအကျွေးတွေထားလို့မရတော့เนาะအမျက်မပြေပဲနေမဝင်စေနေဆိုတဲ့စကားလည်းခဏခဏပါတယ်ဒီနေ့ကျမတို့ဝိညာဉ်လူရဲ့ညစ်ညူးနေတဲ့เนาะဝိညာဉ်လူရဲ့ညစ်ညူးနေတဲ့အရာတွေကိုကျမတို့ကအသွေးတော်နဲ့ဆေးကြောမတန့်စင်ပဲနဲ့ကျမတို့ခန္ဓာတော်ထဲမှာတရွတ်တိုက်ပါလာလို့မရကျမတို့အားလုံးဘာလုပ်ရမလဲဒါတွေအားလုံးကိုဆေးကြောတန့်စင်ရမယ်ပြီးရင် justice ပေါ့เนาะတရားမျှတတ်တာနဲ့ကျမတို့ကဘယ်အရာမဆိုနော်ဟိုငါနဲ့ဟိုဘက်ကတော့လူမျိုးတူလို့ငါနဲ့တော့အိမ်နီးချင်းဖြစ်လို့ငါနဲ့တော့တမျိုးတည်းနေလို့ဒါမျိုးတွေမရှိရခန္ဓာတော့အတက်တာလေကျမတို့ဘာဖြစ်လဲဖြောင်းမတန့်ရှင်းမှန်ကန်စွာနဲ့ဒီနေ့ဘာလုပ်ရမလဲဆိုတော့ဒီနေ့ခဲလို့ရမယ်ကြည်ပေးရမှာဖြစ်တယ်။အိုးသခင်ယေရှုဒီနေ့ယူဒဟာသခင်ကိုနမ်းတယ်သခင်ကိုနမ်းတယ်ပြီးတော့ငွေနဲ့လဲစားတယ်ဒီနေ့ကျမတို့လည်းပဲနော်ဒီအသက်ဆိုတဲ့အရာဟာဒီနေ့ကျမတို့ရောင်းစားဖို့မဟုတ်ကိုကျိုးစည်းဝါအတွက်လည်းမဟုတ်ဘူးနော်နာမတော့တစ်ဖက်မှာတော့အိုးသခင်ယေရှုကိုတော့ကိုချစ်ပါ၏အိုးသခင်ယေရှုကိုတော့ကိုချစ်ပါတယ်နော်ကိုတော့ကိုကျေးဇူးတင်ပါတယ်ဒါကနမ်းနေတာနဲ့တူတူပဲဒါပေမဲ့တစ်ဖက်မှာကတော့ကျမတို့ဘာဖြစ်လဲဒီနေ့ဖျားစီမံကိန်းထဲမှာကိုကျိုးအတွဲအတအတွဲနော်ကိုနေရာရဖို့ကိုဘုံကိုရှာဖို့ကိုပလင်အတွဲဆိုတဲ့အရာမျိုးတွေဖြစ်နေတယ်ဆိုရင်ကျမတို့ဒီလေယူဒရဲ့အစိတ်ပိုင်းတွေဖြစ်နေနိုင်တယ်ဆိုတာကိုလည်းဒီနေ့တွေ့ရဒါဆိုရင်ကျမမှလည်းရှိလားရှိတာပေါ့ကျမမှလည်းရှိတာပေါ့ယူဒရဲ့အလေအလာတွေရှိတာပေါ့အစိတ်ပိုင်းတွေရှိတာပေါ့ကျမတို့ဘာလုပ်ရမလဲဒါတွေအားလုံးဟာနော်အသွေးတော်နဲ့ဆေးကြောရမယ်နော်အချိန်ပြီးပြီးရင်နှုတ်ပတ်တော်ရေနဲ့တန့်စင်ခံရမယ့်အရာတွေဖြစ်တယ်ဆိုတာကိုဒီနေရာမှာကျမအဲဒီရရှိခံစားရတယ်ဒါကြောင့်စာတန်ဟာသူ့တကိုးကိုလွဲမှားသော prophet အားပေးတည်တာမကအန်တီခရစ်လည်းသူ့အပေါ်မှာအပြည့်အဝယုံကြည်ကိုးစားမယ်နော်ယေရှုကလည်းပြောတယ်တင်တို့ဒီငါ၌တည်၍ငါဒီလည်းတင်တို့၌တည်လင်တင်တို့တောင်းချင်သမျှတောင်းရရမယ်အဲ့လိုပဲစာတန်ကလည်းသူ့တကိုးကိုအန်တီခရစ်ကိုပေးလွဲမှားသော prophet ကိုပေးလွဲမှားသော prophet ကလည်းမှအန်တီခရစ်ကိုအပြည့်အဝယုံကြည်ကိုးစားပြီးသူတို့လည်းအချင်းချင်းအပြန်အလှန်တည်ပြီးတော့မှဒီနေ့ဖျားလူတွေများစွာကိုနှောက်ယှက်ဖျက်ဆီးမှဖြစ်ပါတယ်ဒါကြောင့်ဒီနေ့လွဲမှားသော prophet ဟာစာတန်ရဲ့ကိုထင်ရှားခြင်းဖြစ်သောအန်တီခရစ်ကိုကိုစားပြုရန်အခွင့်အာဏာရမယ်တဲ့စာတန်ဟာအန်တီခရစ်နိုင်ကိုထင်ရှားကအန်တီခရစ်ကိုလွဲမှားသော prophet ကကိုစားပြုမှာဖြစ်တယ်ဒါကြောင့်တဲ့ဒီနေ့စာတန်အန်တီခရစ်နဲ့လွဲမှားသော prophet ကိုစာတန်ဆိုင်ရာ၃ပါးတပါးလို့ခေါ်ကြပါတယ်တဲ့နော်ဒါကြောင့်တဲ့၃ပါးတပါးဟူသောစကားကိုဤနည်းဖြင့်ကျွန်ုပ်မမြင်လို့ပါမိတို့ပင်ဆိုစီစာတန်အန်တီခရစ်နဲ့လွဲမှားသော prophet တို့ဟာအေကံအမှန်တသားတဲ့ဖြစ်လာကြမှာဖြစ်တယ်ဒါကြောင့်ဒီစီးလုံးညီညွတ်မှုကြောင့်လွဲမှားသော prophet ဟာမိမိအလိုရှိသမျှကိုလှုပ်ဆောင်ရန်အခွင့်အာဏာရှိသွားမှာဖြစ်တယ်ဆိုတာကိုဒီမှာနားလည်ရတယ်။ဒါကြောင့်မလို့ဒီနေ့စာတန်လည်းပဲနော်ပြိုဝက်စွာနဲ့စာတန်ကြံစီလှုပ်ဆောင်မဲ့အရာတွေအားလုံးကိုအခုဗျာဒိတ်ထဲမှာဝိညာဉ်တော်ကကျွန်တော်တို့ကိုဖင်ပြပေးပြီးဖြစ်တယ်။အဲ့လိုဆိုရင်စာတန်ရဲ့လုပ်ငန်းဆောင်တာတွေအကောင့်ထဲပေါ်မလာခင်ကျမတို့အချိန်မီပြင်ဆင်ဖို့လိုတယ်စာတန်ရဲ့အကြံစီတွေထဲမှာကျမတို့တွေကို၌ကျမတို့အင်္ဂါဝင်တွေကို၌ပါမသွားဖို့ရန်အတွက်အထူးပဲတမန်တော်တိထားဖို့လိုရယ်ဆိုတော့လည်းနားလည်ရယ်အဲ့တော့မြေကြီးမှာစာရဲ့မြေကြီးသားတို့ကိုပထမသားရဲ့အာကိုကွယ်စေခြင်းတဲ့နော်ဒီနေ့တဲ့သူဟာဟောပြောခြင်းများစွာကိုပြုလုပ်မယ်တဲ့နော်တော့သူ့ရဲ့အမှုကမြေကြီးပေါ်ရှိလူသားတိုင်းအန်တီခရစ်ကိုကိုးကွယ်ရမယ်ဟူသောစကားကိုပြန်ပွားစေရမယ်ထက်မြက်ပြီးအစွမ်းထက်မဲ့သူရဟောပြောခြင်းဖြင့်သူဟာလူတို့အားအန်တီခရစ်ကိုကိုးကွယ်ရဆွဲဆောင်နိုင်လိမ့်မယ်ဖြစ်ပါတယ်เนาะယနေ့လည်းများစွာဆွဲဆောင်ခံရအဲ့ချိန်မှာဆွဲဆောင်ခံရတာအဲ့မှာဆွဲဆောင်ခံရအောင်မဲ့လူတွေကအခုအကျိုးဆွဲဆောင်ခံရခြင်းခံထားရပြီဖြစ်တယ် pre เนาะကျွန်တော်တို့ခဏခဏပြောတဲ့စကားပေါ့ pre ဆိုတဲ့အရာလေးเนาะဟိုမှာဟိုရောမှာဆွဲဆောင်ခံရမှာမထင်နဲ့အခုဆွဲဆောင်ခံနေရတယ်ဒါကြောင့်အဲ့ဒီထဲမှာကျွန်တော်တို့မပါရင်တောင်ကျွန်တော်တို့ချစ်တော်မိတ်ဆွေတွေများစွာပါနေတာဖြစ်တယ်เนาะဒါကြောင့်မလို့ဒီနေ့ကျမတို့ကဒါတွေကိုတီးပြီးเนาะကျမဒီဗျာဒိတ်တွေကိုဖားပြီးတော့မှအိုးသခင်ယေရှုကျမကိုငြိမ်သက်ခြင်းပေးပါလို့မနေ့မနေ့ကိုကိုကိုလည်းငြိမ်သက်ခြင်းရအောင်ပြန်ယူနေရတယ်ဘာလို့လဲဆိုတော့အများခုတီးလာတဲ့အခါမှာတအားပူပန်ပေးလာတယ်ပူပန်ပေးလို့လည်းထားလုပ်လို့ရလာဆိုတော့ဘာလုပ်လို့မရနောက်ဆုံးတော့ဆုပဲပြန်တောင်းပေးဘာမှလုပ်လို့မရဘူးလေကိုတီးထားရထားတဲ့အရာတွေကိုသူတို့တော့ပြောချင်းတီးပေးကြည့်ပါလားကိုအန်တီခရစ်ပြန်ပြောမှသူတို့ကိုပြန်ပြောမှလေအဲ့ဆိုတော့ကိုလည်းဘာလို့လို့များတဲ့အခါဟိုဖျားတခင်သူတို့မြင်နိုင်ပါမင်းမဆပါလို့ပဲစုပဲပြန်တောင်းပေးလို့ရတယ်ပေါ့နော်ဒါကြောင့်ဒီနေ့ကျမတို့အားလုံးအထူးသဖြင့်တမန်တော်ရှိစွာနဲ့ကျမတို့ဒီနေ့ဆုတောင်းပေးဖို့လူတွေပြီးရင်အခုကိုဆုတောင်းပေးရမယ့်သူတွေနော်စစချင်းကျမတို့လုပ်ရမယ့်အရာဆုတောင်းပေးခြင်းဖြစ်တယ်ဒီပုံမှာကျမတို့ဆုတောင်းပေးခြင်းဖြစ်တယ်အဲနားလဲထောင်ရမယ်စားလဲစားသုံးရမယ်နော်ကျမမနေ့ကလည်းဟိုအာဒီအခုလေ့ကျင့်နေပေါ့နော်ကျမလေ့ကျင့်နေဘာလို့ဆိုတော့ဒီဆရာဝန်
ခုနဒီဆရာဝန်ဒေါက်တာရှက်တာတို့နော်ဆမအယ်လီဆန်တို့ဒီကျမကြီးအဖွဲ့တွေဒီအသက်သားသုံးခြင်းတွေကိုရောက်လာတဲ့အခါသူတို့ရှီမှာရှိတဲ့ဗဟုသုတတွေလည်းအများကြီးရသူတို့ကတဲ့လူတစ်ယောက်ကတဲ့ practice လုပ်တယ်အလေ့ကျင့်လုပ်တယ်ဆိုတာအများကြီးကြာကြာမလိုဘူးတဲ့၄ရက်ပဲလိုတယ်တဲ့၄ရက်ပဲတဲ့နော်မနေ့9နိုင်ထားပါ9နိုင်အေးရထားဖို့လေ့ကျင့်ပါတယ်၄ရက်လေ့ကျင့်ပြီးရင်သင်ပုံမှန်ဖြစ်သွားလိမ့်မယ်ဒါမဲ့တို့ကလေအေးပုံမှန်ဖြစ်သွားမှောက်တောင်အရန်စိုးရိမ်တာလေမနေ့9နိုင်အမြတ်ထားတဲ့ဟာပုံမှန်ဖြစ်သွားမှာကိုစိတ်ပူတာကိုကိုကိုအရန်တနာကြတာဒါကြောင့်ကျမတို့ဘာလုပ်အောင်လဲဆိုတော့ကျမဆိုအခုလဲကျမတို့တို့တွေနဲ့တွဲတဲ့အခါတို့လည်းမောင်းနေတယ်နော်မောင်းနေတဲ့အခါကောင်းတယ်တို့တွေအားလုံးမောင်းနေတယ်နော်အေးဆမကြီးနှုတ်ကပတ်တော်ဆင်ကျင်တဲ့အခါနေချာစေးတွေစားကော်ဖီတွေတောက်တယ်ဆိုတာကလေနော်ဆိုတော့အဲ့လိုမျိုးလေးတွေပေါ့တို့စီကနေလည်းဘုရားကျမတို့ကိုပြန်ပြီးတော့လေအဲဒီနေ့ကောင်းမွန်တဲ့အရာတွေပြန်ပြီးပြုလုပ်ပေးတယ်ဆိုတော့အခါကျမကိုလေ့ကျင့်ကြည့်တယ်ချင်းတောင်မှကျွန်တော်ကျမစံစာကြောင်းသွားတက်တဲ့အခါမှာဒီဘက်မှာငပိတွေချုံမုံတွေစားနေကြဆိုချင်းတောင်ကြရင်နော်ငါတော့စားနိုင်မှာမဟုတ်ဘူးဆိုကျမတပတ်ပဲလေ့ကျင့်ရတယ်เนาะငပိမပါချုံမုံမပါတဲ့ဟင်းတွေကိုစားတက်သွားပြီးကြောင်းပြီးပြန်လာတော့ဒီဘက်ကငပိပါတဲ့ဟာရောမစားတက်ဘူးပြန်ဖြစ်သွားတယ်ပေါ့เนาะတပတ်လောက်ပဲလေ့ကျင့်ရတယ်เนาะဒီနေ့ကျမဆိုရင်အကျော်တွေအများတက်တာချင်းတောင်လဲရအောင်အကျော်တက်တဲ့အရာတွေဘာမှမရှိတော့သူတို့ရဲ့ကောင်းမွန်စွာတန်ရှင်းစွာစားတက်တဲ့ဟင်းတွေလဲကျမတို့ဘာလို့အောင်ဆိုတော့လေ့ကျင့်ရအေးငါမလုတ်တက်ဘူးငါမလုတ်တက်ဘူးပဲမဟုတ်ဘူးပေါ့နော်အခုလဲကျမဘာရလဲမနေ့ကလဲကျမမနေ့စောကြီးဘုရားနဲ့စကားပြောတဲ့အတိုင်းဒီမှာအင်္ဂါဝင်နေပေါ့နော်နည်းနည်းပြီးခါနေမှပြောရင်တချို့တွေကထွက်သွားတတ်လို့အခုလူစုံလုံးပြောပြလိုက်တာနော်ဒီနေ့အဲ့ဒါကဘာလဲလို့ပြောရင်ကျမတို့တွေကနော်ကောင်းမွန်တဲ့အရာကိုကျမတို့လေ့ကျင့်ကြည့်ရမယ်အဲ့တော့ဆုတောင်းတဲ့အခါမနေ့စောစောဆုတောင်းရင်ဘုရားစကားပြောတာတွေအများကြီးရှိတယ်နော်ကိုယ့်အင်္ဂါဝင်တွေကိုလည်းကိုယ်စားပြုပြောပေးတယ်ပေါ့နော်ဆိုတော့ဒီနေ့ကျမတို့အင်္ဂါဝင်တွေကနော်တရားချင်းစီတိုင်းမှာကိုပိုင်းပါဖြစ်လေကိုပိုင်းဆိုတာကိုကြိရှုပေးနေတဲ့တိုးလေးတွေရှိဖို့လိုတယ်เนาะတနည်းအားဖြင့်မိဘသားသမီးစကားနဲ့ပြောမယ်ဆိုရင်သားသမီးတွေဝိညာဉ်ရေးရာသားသမီးတွေရှိဖို့လိုတယ်အဲ့ဒီကိုကြိရှုပေးနေတဲ့တိုးသားအားဖြင့်ကိုကိုရင့်ကျက်သူဖြစ်လာစေတယ်เนาะကြည်ထွားသူဖြစ်လာစေတယ်ဖခင်ရဲ့အဖခင်မီးတော်ရဲ့နှလုံးသားတွေကျမတို့ကိုရှိလာစေတာဖြစ်တယ်ကျမတို့ကအခုဒီမှာเนาะတတ်မှတ်ထားတဲ့အချိန်တိုင်းဇွန်ပါဝင်เนาะဇွန်ကခိုင်းတဲ့အတိုင်းလို့ညီကိုကြီးတွေညီမတွေရဲ့ပြောတဲ့အတိုင်းလေးကိုပဲလမ်းညွန်เนาะအဲ့တိုင်းပဲသွားမယ်ဆိုရင်ကျမတို့ဟာလေအဖွဲ့အစည်းတစ်ခုဖြစ်လာမသိမသာပြီးရင်ကျမတို့ဘာနဲ့တူလာလဲဆိုတော့ဝန်ထမ်းတွေနဲ့တူလာတယ်ခိုင်းမှလုပ်တယ်အဲခိုင်းရင်သွားမယ်ပြောရင်အဲပြောခိုင်းတဲ့အတိုင်းလုပ်မယ်ခိုင်းတဲ့အတိုင်းသွားမယ်စီလွတ်မယ်ဆိုမဟုတ်ဘူးကျမတို့တူးချင်းစီမှာ personal ဒီနေ့မလုပ်ရမလဲဆုတောင်းပေးနေတဲ့သူရှိရမယ်ကျမတို့တူးချင်းစီနှုတ်ကပတ်တော်ဆင်ခြင်စားသုံးနေတဲ့စာအုပ်ရှိရမယ်တူးချင်းစီကဘာဖြစ်လဲကိုယ့်ရဲ့ကိုယ်ပိုင် mission လိုမျိုးလေးတွေဖျားစီမံကိန်းကိုပြောနေတဲ့နော်တူးတစ်ယောက်နှစ်ယောက်သုံးယောက်အဲ့လိုရှိနေရမယ်ကိုယ်ခဲလုပ်နေတဲ့တူးရှိနေရမယ်နော်ဒါတွေပြီးရင်စီမံကိန်းတွေကိုကျမတို့ဆွဲခေါ်လာရမယ်ကျမတို့တူးချင်းစီမှာစီမံကိန်းနဲ့ဆိုင်တဲ့ plan လေးတွေရှိနေရမယ်။အဲ့ဒီလိုမျိုးရှိမှအင်္ဂါဝင်တိုင်းဟာလှုပ်ရှားနေတာဖြစ်တဲ့အတွက်ရှင်သန်သော body organism ဖြစ်တာဖြစ်တယ်။မဟုတ်ဘူးဆိုရင်ဒီနေ့ဥဆောင်သူတွေကပြောတဲ့အတိုင်းဥဆောင်သူခိုင်းမှလို့ဥဆောင်သူနဲ့ပဲသွားနေဆိုရင်ကျမတို့ဟာဘာဖြစ်သွားလဲဆိုတော့ဝန်ထမ်းဖြစ်သွားတယ်၊ company လိုဖြစ်သွားမယ်၊အဖွဲ့အစည်းဖြစ်သွားမှာဖြစ်တယ်နော်။ဒါဟာကျမတို့မနေ့ကဝိညာဉ်တော်ဖခင်ကဖွင့်ပြစကားပြောတဲ့အရာဖြစ်တယ်ပေါ့နော်။အိုးဒါကြောင့်ဒီနေ့ကျမတို့ကမိခိုတတ်တာအကျင့်ပါတယ်နော်။မိခိုတတ်တာအကျင့်ပါတယ်။ဒူးတယောက်ကိုမိခိုနေတာဝိညာဉ်ရေးရမှာလည်းအဲ့လိုပဲနော်။မိခိုနေတဲ့အရာကျမတို့ခန္ဓာတော်ထဲမှာမရှိရဘူး။ကျမတို့အားလုံးဟာရှင်သန်နေရမယ်၊လှုပ်ရှားနေရမှာဖြစ်တယ်။ဒီအရာကတည်းကစာတန်လိန်လို့မရနော်စာတန်ဘသူကိုမှလိန်လို့မရဘူးဒါကြောင့်ဒါလေးကိုလည်းပဲနော်အထူးသဖြင့်တော့ကျမကတော့အမျိုးသမီးတွေကိုပဲပို့ပြီးတော့မှယင်းဒီကျွမ်းဝင်တဲ့အခါမှာအမျိုးသမီးတွေကိုပဲပြောရဲတယ်ပေါ့နော်ပြောပြပေးတာဖြစ်ပါတယ်လို့နော်ဒါကြောင့်မဟုတ်ရင်ကျမတို့ပုံမှန်အလိန်ခံရမှာမဟုတ်ဘူးအခုကတည်းကအလိန်ခံနေရတာဖြစ်တယ်ဒါဟာအခုကျမတို့အကျိုးလိန်နေတာဖြစ်တယ်ဒါကြောင့်မလို့အခုကတည်းကတမာတတိရှိစွာနဲ့စာတန်ရဲ့ကြော့ခွင်းမာယာတွေထဲမှာကျမတို့ခြေမချမိဖို့အတွက်ကတူချင်းစီဒီဦးခေါင်းခရစ်တော်နဲ့လှုပ်ရှားနေတော်သူတွေဖြစ်ဖို့လူတယ်ဆိုတာကိုလည်းပဲဒီနေ့ဒီနေရာလေးမှာအပိစ်ကပြောချင်တယ်။နောက်မြေကြီးသားတို့အားပထမသားရဲ့ဤယုတ်ထုလှုပ်စီရန်လှည့်ပြားတော့မယ်။ပထမစကားဘာဖြစ်လဲယုတ်ထုကျမတို့ကတဲ့တိတ်လေးစားရတဲ့သူတွေဆိုရင်ယုတ်ထုတွေလှုပ်ထားပေးတာလေနော်။ဆိုရက်ခါကြဘူဂျိုအောင်ဆိုင်ယုတ်ထုတို့ကျမတို့ကချင်ပြည်မှာဆိုရင်တော့ဒီမှာမနောကွင်းထဲမှာအောင်လအန်ဆိုင်ရဲ့ယုတ်ထုအမလေးနော်ဒီမှာလာတဲ့အခါမနောကွင်းမှာဓာတ်ပုံလာရိုက်လို့ရတယ်မအောင်လအန်ဆိုင်ရဲ့ယုတ်ထုကျမအောင်လအန်ဆိုင်ယုတ်ထုရှိရတာမသိဘူးဘသူကသိလဲဆိုတော့ဟိုးဒီမှာလာပြီးအလုတ်လုတ်တဲ့
မိတ်ဆွေတယောက်ကလေဆမရဲ့မနောပင်ပို့ပြမနောပင်ပို့အပို့ပင်ပို့ပင်ဒီထဲမှာလေအွန်လိုင်းအဆိုင်ရုပ်ထုလည်းရှိရအောင်ဟုတ်လားသူတိရပြောမှတိတယ်ပေါ့နော်တတိတောင်းမထားမိဘူးမှာမနောခွင်းလည်းမသွားဖြစ်ပါဘူးဧည့်သည်တွေလာမှရောက်ရောက်သွားအဲ့ကြမှာအဲ့ YouTube တွေကိုတဲ့ကျမတို့သွားပြီးလေးစားတရားတောင်းသွားမလုံမိနဲ့ဒါတွေအားလုံးက anti create အရေးငွေတွေဖြစ်တယ်နော်အဲ့လိုဆိုရင်ဒီနေ့ဒီမှာအွန်လိုင်းအဆိုင်သူရုပ်ထုဖွင့်ပွဲကြီးလုပ်တော့ငါဆိုအိုးဒီမှာကြိတ်ကြိတ်တူကြိတ်ကြိတ်တူเนาะအပြက်ကိုเนาะဘာသာပေါင်းစုံကလေဒါမျိုးနေရာမှာဆိုအရန်ဘာသာပေါင်းခိုင်းကနပေါင်းစုံကအရန်ညီညွတ်တာဟုတ်တယ်အဲ့နေရာမှာဆိုလေ online ensign ရဲ့အရာเนาะဝိညာဉ်ရေးအတူတူဝတ်ပြုကိုယ်ကိုရအောင်ဆိုရင်ဒါအမလေးမတဲ့တာအဲ့နေရာမှာအရန်တဲ့ပြီးတော့မှဖွင့်ပွဲကြီးကျယ်လုပ်ပေးတာဖြစ်တယ် online ensign တော့ကာထားရတယ်သူတို့တက်နင်းမိမှာဆိုလို့လေမှာအစ်စ်ကိုကာထားပေးရတယ်တက်နင်းမိမှာဆိုလို့နော်ရုပ်ထုဖွင့်ပွဲမှာဒါကြောင့်မဟုတ်တဲ့နေရာဆိုရင်လေဒါတွေအားလုံးက anti crit ကလေဟိုကျမ်းမှာလောက်တာမဟုတ်ဘူးအခုကသခင်ဘုရားကနော်ကျမခဏခဏပြောတယ်သတင်းပတ်80ဆိုတဲ့သူ့တောင်ပန်ကြီးနဲ့အုပ်ထားပေးလို့နော်အပြေးဝလှုပ်ရှားလို့မရလို့ဒါတောင်သူအငွေ့လွတ်နေတာအဲ့အငွေ့လွတ်နေအဲ့အငွေ့ကိုဝိုင်းရှူနေတာနော်ငါတို့ခရိယန်တွေကလေငါတို့ယုံကြည်သူကအဲ့အငွေ့ကိုမရှူမိမှဆိုလို့အလူအယက်ကိုရှူနေတာအေးအခုအရန်အဲ့ဒီအငွေ့ကိုရှူရှင်နေတဲ့သူတွေဟိုရောက်ရင်အပြေးဝရှူရမှာဖြစ်တယ်ဒါကြောင့်ကျမတို့ကအနက်ခံကောင်းဖို့လိုတယ်။စာတန်ရဲ့အနက်ကိုလည်းကျမတို့ဘာဖြစ်လဲသိရမယ်။ဒါအားလုံးက anti crit အလေလာတွေဖြစ်တယ်နော်။ဒါတွေဖြစ်တယ်ဆိုရင်ကျမတို့အခုကတည်းကဘာဖြစ်လဲမဟုတ်တဲ့နေရာမှာအချိန်စွမ်းတွေဖြုံးဖို့မဟုတ်ဘူးဆိုတာကိုလည်းဒီမှာနော် anti crit ကစပြီးတော့သူ့ရဲ့သားရဲ့ရုပ်ထုပြီးရင်အဲ့သားရဲ့ရုပ်ထုကစကားပြောနိုင်လာအောင်မယ်လေ။ဗျာဒိတ်ဆက်35လဲရောက်ရောနော်။ဒီနေ့တဲ့စကားလဲပြောနိုင်လဲလာလဲလာရောဟာဘသူကဒဏ်ခံနိုင်တော့မလဲ။ကြည်စမ်းပါဦး။ယုတ်ထုကစကားတောင်ပြောနိုင်သေးချာတာပေါ့ဒါမှဖះမဟုတ်ဘူးဆိုရင်ဘယ်ဟာကဖះဖြစ်မလဲပါပြီသွားပြီเนาะအေးဆက်ဆက်ချင်းကယုတ်ထုကိုเนาะဒီမှာနှိုးစော်မယ်နောက်တော့အဲ့ယုတ်ထုကတဲ့เนาะအသက်သွင်းပေးနိုင်တယ်ဆိုတာကိုတည်းဘာလို့လဲဆိုတော့ယနေ့အထိသိပ္ပံပညာရှင်တွေဘလောက်တော်တော်သူတို့အသက်မသွင်းပေးနိုင်ဒါပေမဲ့เนาะဒီနေရာမှာစာတန်ရဲ့တကူတို့ဟလာเนาะဒီနေ့အဲ့တကူကတဲ့ရုပ်ထုထဲမှာအသက်ဝင်လာပြီးလူလက်နဲ့လှုပ်တော့ရုပ်ထုဟာစကားပြောနိုင်ခြင်းမရှိတော့လဲဤနောက်ဆုံးသောရုပ်ထုမှာအသက်ရှင်သောရုပ်ထုဖြစ်စကားပြောနိုင်တော့မယ်၎င်းမှာမြေကြီးပေါ်ရှိလူအပေါင်းတို့အဖို့အမှန်မင်းအောပေါ်ရာလက္ခဏာဖြစ်ပြီးလူအပေါင်းတို့ဟာ anti crit ကိုကိုးကွယ်စေရောအဲ့ချိန်မှာတော့ဘယ်သူမှဒဏ်မခံနိုင်တော့ပါဘူးကိုးကွယ်ကြတော့မယ်နဲ့ကိုးကွယ်ကြတော့မယ်ဒါကြောင့်တဲ့ဒီနေ့ပြောချင်တာတော့စာတန်ကလေဖရားရဲ့အသေးနှလုံးကိုနောက်ဆုံးချိန်အထိလူဟာဖရားရဲ့အသေးနှလုံးဖြစ်တယ်လေနော်အဲ့တော့ကြည်လားနင့်လူတွေငါဓာတ်မခံနိုင်ပါလာပြီပါလာပြီဆိုတဲ့အရာဖရားကိုတအားကိုနာကျင်ဝမ်းနေစေတဲ့အရာကျမတို့တွေကတော့အောင်မြင်သူဖြစ်သွားပြီမလို့လေဝမ်းမြောက်နေကြပြီပေါ့နော်အဲကျမတို့အဲ့တော့အဲ့လိုတွေးတယ်တိလားဩငါတို့နော်မာဆမ်မလုံးတော့ခဏခဏပြောတယ်ပေါ့အဲ့စိတ်ဝင်စားတော့ဘူးငါတို့ကမှချီဆောင်ခြင်းနဲ့ပါသွားပြီလို့အဲ့လိုပြောတာအဲ့ဒီစဲကလည်းမဟုတ်နေသေးဘူးတကယ်ကြတော့အခုကျမတို့ထဲမှာပါလဲဆိုဖခင်ရဲ့ခမည်းတော်ရဲ့နှလုံးသားရှိလာကြပြီဆိုရင်လေမခံစားနိုင်ဘူးเนาะတကယ်စာတန်ရဲ့ဒီနေ့ကျမတို့အင်္ဂါဝင်တွေကိုလှည့်ပြားလုပ်နေတဲ့အရာလေเนาะဒါမဲ့တဖြည်းဖြည်းကျမတို့မှလည်းအခုရှိလာပါပြီเนาะကျမလုံမလုံးကလည်းတခါတလေ तू ကအဲ့လိုပြောလို့သာပြောတာ तू ကိုနှားကိုကလည်း तू ကတိလာမြင်လာပြီဆိုရင်လေဟိုး तू စားသုံးချင်းတွေလုပ်ပေးတယ် तू လည်းမအားတဲ့ခြားတဲ့ကဒါဒီပါလဲလို့ပြောရင်အဖခမီးတော်နှမျောတယ်လို့ကျမတို့နှမျောလာတယ်အဖခမီးတော်ဝန်းနေတယ်လို့ဝန်းနေလာတယ်အဖခမီးတော်တနာတယ်လို့တနာလာတဲ့အခါမှာငါတယောက်တည်းနဲ့မပြီးဘူးဆိုတဲ့အရာဒါအခုကျမတို့ထဲမှာခမီးတော်ကသူ့ရဲ့ mood ပေါ့နော်သူ့ရဲ့ခံစားချက်တွေကိုကျမတို့ထဲမှာ twin ပေးနေတဲ့အခါမှာအခုကျမတို့လည်းဘာဖြစ်လဲဆိုတော့အခုနော်ဖခင်ရဲ့အကွယ်အကာအောက်မှာကျမတို့ဒီလည်းအချိန်အဟုန်ကိုမြင်ပြီးတော့မှဟလာဒီနေ့ဖခင်ရဲ့စီမံကိန်းထဲမှာနော်များစွာသောအင်္ဂါဝင်တွေရောက်လာဖို့ကျမတို့အဲ့ဒီချိန်ကာလမှာ anti crit ရဲ့လင်ညာခြင်းထဲမှာမခံရဖို့နော်ကဘာနဲ့ပတ်ပြီးတော့ကျမအလုံးမလုံးနိုင်ပါဘူးဒါမဲ့မြန်မာနိုင်ငံမှာတော့ဖခင်သခင်ဆုတောင်းထားတဲ့မတေခင်လဲငရဲလို့နေရတယ်ကိုတော့တေရင်လဲငရဲထပ်မသွားရပါမိအကြောင်းကျမတို့မြန်မာနိုင်ငံသားတွေကိုတနာပါဆိုပြီးတော့မှเนาะဒါကတော့အထူးကိုဆုတောင်းထားပေးတဲ့သူများနိုင်ငံတွေမှာတော့ကျမဒီလောက်ကြီးအာယုံမထားပေးနိုင်သေးဘူးကိုနိုင်ငံသားတွေကိုတော့လေအိုးဖျားသခင်ရေတနာပါတနာပါဟလာအန်တီခရစ်အလိန်ညာထပ်မခံရပါမိအကြောင်းမဆပါကျမတို့ဘာလုပ်လဲဆိုဝန်တာစိတ်နဲ့အထူးဆုတောင်းရမှာဖြစ်တယ်ဘာလို့လဲဆိုတော့เนาะအဲ့ဒီချိန်မှာတော့လူတော်တော်များများမခံနိုင်တော့အန်တီခရစ်ကိုကိုးကွယ်ကြတော့မှာဖြစ်တယ်ဆိုတာကိုဒီနေ့နားလည်ရတယ်ဒါကြောင့်ဒီနေ့တိုးတငယ်ရဲ့စီရင်ထဲမှာမဝင်တဲ့သူတွေအားလုံးကတော့တဲ့เนาะအပြက်ကိုကိုးကွယ်ကြမှာဖြစ်ပြီးတော့တိုးတငယ်စီရင်မှာဝင်ပြီးတော့မှအောင်မြင်တော့သူလည်းမဖြစ်တဲ့သူတွေနော်ဒီနေ့သူတို့တွေကတော့ဘေးဒဏ်ကြီးကာလမှာအန်တီခရစ်ကိုလည်းမကိုးကွယ်တဲ့အခါမှာတေချာတယ်တဲ့သူတို့အားလုံးကသူတို့အသက်စည်ပြီးတော့မှမာတုရအောင်မြင်သူတွေဖြစ်လာကြမှာဖြစ်ပါတယ်
ဒါကြောင့်အဲ့ဒီအချိန်ကာလမှာเนาะအောင်မြင်သူဖြစ်ရတယ်ဆိုတာကဂုဏ်ယူစရာကောင်းတာထက်ဝမ်းမြောက်ဝမ်းသာစရာတော့ကောင်းပြီမယ်။ဘာဖြစ်လဲဆိုတော့တိတ်ပြီးနာကျင်ခြင်းကိုဖြတ်သန်းရမယ့်အရာဖြစ်တယ်။ဒါကြောင့်လည်းတင်သီးတဲ့ဦးသီးသောအသီးမဟုတ်ပဲဘေးဒဏ်ကြီးကာလအတွင်းမြေကြီးပေါ်မှာကြံ့ရင့်ခဲ့ပါကတင်သီးအန်တီခရစ်ရဲ့အသေးသက်ခြင်းကိုခံရမယ်။သို့တော်တဲ့မာတုယအဖြစ်အသေးခံခြင်းအားအသေးခံခြင်းဒီတင့်အားမြန်မြန်ဆန်ဆန်ဖြင့်အောင်မြင်သူဖြစ်စေလိမ့်မယ်။ဘေးဒဏ်ကြီးအတွင်းအသေးသက်ခြင်းခံရသောသူတို့ဟာနောက်ကျသောအောင်မြင်သူများဖြစ်၍သူတို့သည်မြန်မြန်ဆန်ဆန်ဖြင့်အောင်မြင်သူများဖြစ်လာမယ်။အဲ့ချိန်မှာတော့လေအရန်မြန်သွားပြီအခုချိန်မှာတော့ဒီမှာလာပါစားသုံးပါလို့ပြောရင်လည်းမနှစ်သက်ဘူးလေနော်မကြိုက်ဒါမဲ့အဲ့ချိန်မှာတော့အရန်နှိုးဆော်စရာမလိုတော့ဘူးအရန်ကိုတက်ကြွနေတော့မှာအောင်မြင်သူဖြစ်ဖို့အရန်တက်ကြွတော့မှာဖြစ်တယ်အိုးသခင်ရှုနော်ဒါကြောင့်နဲ့ဒီနေ့ညီအကိုနီးဆိုရင်အောင်မြင်သူဖြစ်ဖို့နှစ်ပေါင်း50နော်နှစ်ပေါင်း50အတိုက်အခံဝေဖန်မှုကောလာဟလအထူးသဖြင့်ညီအကိုနီးအောင်မြင်သူဖြစ်တာဟာခရစ်ယာန်ဘာသာရဲ့ညှဉ်းပန်းနှိမ့်ဆက်ခြင်းကိုနှစ်ပေါင်း30ကျော်ခံစားခဲ့ရတယ်နှစ်30ကျော်ကခရိယံဘာသာကညှဉ်းပန်းနှိပ်စက်တယ်။နောက်ဆုံးမှာတော့သူ့ကိုဘာဖြစ်လဲ?ထောင်ထဲမှာနှစ်20နော်။သူကပြန်ပြီးတော့မှအောင်နေသူဖြစ်ဖို့နှစ်ပေါင်း50ကျော်ခဲ့တယ်။ဘေးဒဏ်ကြီးကာလအတွင်းကြန့်ရှိနေသူများဟာတဲ့42လထက်ပိုမှာမဟုတ်ဘူး။အဲ့တော့အာယူရမှာပေါ့နော်။ဒီနေ့ညီကိုနီးတောင်အောင်မြင်သူဖြစ်ဖို့နှစ်50ဖြစ်တယ်။ငါကတော့3နှစ်ခွဲလေးပါလေဆိုပြီးအဲ့ချိန်မှာအာယူရမယ်တဲ့။အိုးသခင်ယေရှု။အဲ့ချိန်မှာတော့အာယူခြင်းတဲ့သူမဖြစ်ပါမဖြစ်ကြဆုံးနဲ့နော်။အခုတက်တောင့်တက်တာနဲ့အောင်မြင်သူဖြစ်နေတဲ့အရာကိုတန်ဖိုးထားဖို့သိပြီးလိုအပ်တာဖြစ်တယ်။ဒါကြောင့်တဲ့ဒီနေ့ဘေးဒဏ်ကြီးကာလကိုဖြတ်ကျော်ရန်ခြံထားခံရခြင်းသည်တာယာမှာမဟုတ်ပါဘူးတဲ့။သို့တော့ယနေ့အသေးဆုံးခြင်းထက်များစွာတော့တာလွန်ပါတယ်။ယခုတည်ဆုံးသွားပြီဆိုရင်လည်းအောင်မြင်သူဖြစ်ဖို့အခွင့်အရေးကဆုံးရှုံးသွားပြီ။ဒါကြောင့်လည်းအစောပိုင်းအောင်မြင်သူများသို့မဟုတ်နောက်ကျသောအောင်မြင်သူများဖြစ်ရန်အခွင့်အလမ်းရှိသည့်အတွက်သခင်ဖျားကိုချီးမွမ်းပါれ။ကျွန်ုပ်ဟာအေကံအမှန်အောင်မြင်သူတူဖြစ်လို့တဲ့သခင်ဖျားကိုမတွေ့မချင်းအသက်ရှင်နေရှိလိုပါれ။ဒါပေမဲ့ယနေ့ကျွန်ုပ်ဟာအောင်မြင်သူမဖြစ်နိုင်ပါကတည်ဆုံးခြင်းအစားတဲ့။ဘေးဒဏ်ကြီးအတွင်းကြံ့ရစ်ခြင်းကိုပို့ပြီးတော့မှနှစ်သက်တယ်တဲ့။ဒါစာရေးသူရဲ့ idea ပေါ့။ဒီနေ့ဘာမှမရဘဲနဲ့တည်သွားမယ့်အစားကတော့ဘေးဒဏ်ကြီးမှာအောင်မြင်သူဖြစ်တာပိုးတန်တယ်တဲ့နော်ပိုးတန်တယ်အဲ့လိုဘယ်ဟာမှမကောင်းပါဘူးကျမတို့ဘယ်ဟာမှမတန်ခဲ့တာလည်းမကြိုက်ဘူးအခုဟာလည်းမကြိုက်ဘူးတေချာတာတော့တက်တောင့်တက်တာနဲ့ခုအောင်မြင်သူဖြစ်နေတဲ့အရာကိုပဲဘာဖြစ်လဲကျမတို့အဲ့ဒီအရာကိုနှစ်သက်တယ်ဒါကြောင့်တဲ့ဒီနေ့မြန်မြန်ဆန်ဆန်အောင်မြင်သူများဖြစ်လာရန်တဲ့အခုအခွင့်အရေးကိုတဲ့နော်နောက်ကြပြီးမြန်မြန်ဆန်ဆန်အောင်မြင်သူများဖြစ်လာရန်အခွင့်အရေးကိုရမယ်တင်းဒီယခုအောင်မြင်သူမဖြစ်ချင်ပါကနောက်ပိုင်းမှာတော့အောင်မြင်သူဖြစ်ဖို့တင်တွန်းအားပေးခံရမှာဖြစ်ပါတယ်เนาะဒါကြောင့်တဲ့တင်ကားတဲ့ကျွန်တော်ဂယုမစိုက်ပါဘူးပြောရင်လည်းပြောမှာတဲ့ဒါပေမဲ့အဲ့ချိန်မှာတော့နေအရာကိုဂယုစိုက်တော့မှာတဲ့အရာကိုဂယုစိုက်တော့မှာဖြစ်ပါတယ်တဲ့เนาะအိုးသခင်ယေရှုဒါကြောင့်ဒီနေ့အဲဒီနေရာမှာအန်တီခရစ်ကလည်းကိုယ်လာဟောမယ်ဟောရင်အန်တီခရစ်ကိုငါနဲ့ကိုမကိုးကွယ်ဘူးတော့ငါနဲ့ကိုမကိုးကွယ်ဘူးလို့ပြောတဲ့အခါမှာအေးအဲ့မှာအန်တီခရစ်ရဲ့အသေးသက်ခြင်းကိုဘယ်သူမှမလွတ်ဘူးခံရမယ်တဲ့เนาะဒါကြောင့်တဲ့ဒီနေ့အစောပိုင်းအောင်မြင်သူဖြစ်လာရန်အကူအညီမဖြစ်ပါကဤဝေငှချက်တွေကတဲ့เนาะအခုဒီမှာကျမတို့ဝေငှပေးနေတဲ့အရာတွေကဒီနေ့အစောပိုင်းအောင်မြင်သူဖြစ်ဖို့အကူအညီတဲ့မဖြစ်ဘူးဆိုရင်နောက်ကျသောအောင်မြင်သူဖြစ်ဖို့ကတော့အကူအညီပေးမှတေချာပါတယ်တဲ့เนาะညီကူကလည်းမလျှော့ဘူးเนาะအေးဒီအတွက်နဲ့အတွက်အကူအညီမဟုတ်ဘူးဆိုရင်တေချာပါတယ်ဟိုအတွက်ကတော့နင်ကကျမတို့ကတေချာတယ်အန်တီခရစ်ကတော့ဘရောမှာเนาะစီဆောင်ခြင်းနဲ့ပါမသွိုင်းလဲအန်တီခရစ်လူကတော့မဖြစ်အသေးချာပေါ့လုံးဝမဖြစ်နိုင်တော့အထူးသဖြင့်အသက်စားသုံးထားတဲ့သူပေါ့နော်ဒါကြောင့်လည်းသခင်ဘုရားဟာယခုဝင်ငှားချက်အားလုံးကိုကနေတဲ့လွတ်မြောက်စေနေတယ်အဲ့ချိန်တိုင်းအရန်တတိယမှာအေးဇွန်အဖြစ်လဲငါတို့စားသုံးခဲ့တယ်လေဆိုတဲ့အရာတွေပေါ့နော်အရန်မှတ်ပြီးတော့မှအဲ့ချိန်ကျရင်တော့အရန်အသက်ဖြစ်လာကြမှာဒါကြောင့်အခုအသက်မဖြစ်ရင်ကိစ္စမရှိဘူးအဲ့ချိန်မှာအသက်ဖြစ်မယ်ပေါ့နော်သူပြောချင်တာကဒါကြောင့်ကျွန်ုပ်ဟာဤ prophet ပြုချက်အကြောင်းအရာကိုမထိတာအနှစ်40ကျော်ပြီဖြစ်သည်1930ခုနှစ်အစောပိုင်းကာလနောက်ပိုင်းပရောဖက်ပြုချက်ကိုအသက်နီးလန်းအဖြစ်စတင်ဆက်ဆံသောဤတစ်ချိန်မှာပထမဆုံးချိန်ဖြစ်သည်မဝေးလှသောအနာဂတ်တွင်အန်တီခရစ်ရောက်လာမည်ဖြစ်ပြီးလွဲမှားသောပရောဖက်ထွက်ပေါ်လာမည်ဟုကျွန်ုပ်ယုံကြည်သည်1930ဆိုတော့အခုကျမတို့ဖတ်တဲ့အချိန်မှာ93နှစ်ရှိသွားပြီဖြစ်တယ်အဲ့ချိန်မှာကလေးကသူမျောနေပြီနော်ဒါဆိုရင်ကျမတို့အလွန်အလွန်ဗာဖြစ်လဲကြောချင်းကတ်နေပြီဖြစ်တယ်ဒီအရာဟာနော်ဒါကြောင့်လည်းဖခင်ရဲ့လူမျိုးအတွက်အချိန်မီသောစကားဖြစ်ပါတယ်အာမင်ဩသခင်ယေရှုဒါကြောင့်ဤစကားဟာသူတို့အားအစောပိုင်းအောင်မြင်သူများဖြစ်ရန်နှုတ်ဆော်ပေးလိမ့်မည်သို့မဟုတ်သူတို့အားနောက်ကျသောအောင်မြင်သူများဖြစ်လာရန်ခွန်အားပေးမှာဖြစ်ပါတယ်သခင်ဖခင်မှာနီးလန်းရှိပါတယ်ကိုတော့အောင်နိုင်လိမ့်မယ်နော်အဲ့တော့
ကျမတို့ဘုရားမှာနီးလိုက်ရှိပါတယ်တဲ့အခုအောင်မြင်သူမဖြစ်လဲဟိုကြောင့်ရင်အောင်မြင်သူဖြစ်မှာဖြစ်တယ်ပေါ့နော်ဒါကိုသခင်ဘုရားရဲ့နီးလိုက်နဲ့ပဲရသခင်ဘုရားလုပ်မယ်တဲ့လူအပေါင်းတို့အားတစိတ်အမှတ်ကိုခံစေမယ်လေနော်ဒီနေ့အန်တီခရစ်ကလက်ရလက်မဖြစ်စေအမျိုးသမီးတွေဆိုရင်အမျိုးသားတွေဆိုရင်နှစ်ဖူးတစိတ်အမှတ်ကိုခံစေမယ်လေနော်သူ့လူဖြစ်တယ်ဆိုရင်သူ့စိတ်ကြိုက်လုပ်တော့မှာနော်ဒီ6-3လုံးဥမာနင်မယူဘူးဆိုရင်ကြည်စားစရာမရှိတော့အဲ့တော့ဘာလုပ်မလဲကျမတို့ကိုတတ်တည်တဲ့နားလွယ်လို့ဘာမှမရှိတော့ဘူးလေအမေကြီးပေါ်မှာအသက်ရှင်လို့မှမရတော့တာဒါကြောင့်သူကဂျောင်းပိတ်ပြီးတော့မှကိုကျမတို့နော်ခရိယန်တွေယုံကြည်သူတွေကိုဂျောင်းပိတ်ပြီးတော့မှကိုသူ့ရဲ့နော်ဒီနေ့အာဘာသာထဲမှာသူကတုတ်သွင်းမှာလေသူကိုးကွယ်ခြင်းထဲမှာတုတ်သွင်းမှာဖြစ်တယ်အဲ့တော့ဒီနေ့ကျမတို့ယုံကြည်သူတွေအသက်ကိုစားထားတဲ့လူတွေကလည်းအိုးအသေးသာခံမယ်လုံးဝမကိုးကွယ်ဘူးဆိုတဲ့အရာအေးအဲ့ချိန်မှာတော့တိတ်ပြီးတော့တောက်လောင်တဲ့အောင်မြင်သူတွေကအလိုအလျောက်ထွက်ပေါ်လာတော့မှဖြစ်တယ်ပေါ့နော်ဒါကြောင့်ဒီနေ့ဤအမှတ်သားကသူတို့ဟာလွဲမသောပရောဖက်ရဲ့အခွင့်အာဏာအန်တီခရစ်နဲ့တက်ဆိုင်ကြောင်းညွန်ပြလိမ့်မယ်လူတို့ဟာအမှတ်သားပြုထားခြင်းမရှိရင်ဝယ်ခြင်းရောင်းခြင်းကျမတို့ဘာမှရုပ်ခန္ဓာအသက်ရှင်ဖို့အတွက်ကကျမတို့လုံးဝအဆင်မပြေတော့တဲ့အခြေအနေတွေသူရောက်သွားမှဖြစ်တယ်သားရဲ့အမိကကဲတာနေလို့ဖြစ်ပြီးသူ့ရဲ့နာမကတော့666ဖြစ်ပါတယ်။ဒါကြောင့်သားရဲ့နှာခေါင်ရောက်လာမယ်ကိုကျွန်တော်တို့မြင်ခဲ့ပြီးပထမသားရဲ့ကပင်လယ်ရင်းမှာတပားမျိုးသားမှဖြစ်မယ်။ဒုတိယသားရဲ့ကမြေကြီးဒါကတော့ဣသရေမျိုးကနေဖြစ်တယ်။ဒီသားရဲ့နှာခေါင်နဲ့တက်ဆိုင်သောအရာများကိုအသေးစိတ်မှတ်သားထားရမလိုပါဘူးတဲ့။နော်မှတ်သားမထားနဲ့လေကျွန်တော်တို့သားရဲ့အကြောင်းအရင်ကြီးသိเสียမလိုဘူးတဲ့နော်။ဒါကြောင့်အချိန်ရောက်လာသောအခါတဲ့ဤဝင်ငှားချက်တို့ကတင့်အားတတိယမှတ်မိစီပါမယ်။ဤနှုတ်ကပတ်တော်ကိုလွတ်မြောက်စေခြင်းကသခင်ဖျားရည်ရွယ်ချက်အမှန်ပင်ဖြစ်ပါれ။တားရဲနှင့်လွဲမသောပရောဖက်တို့နှင့်ဆက်လင်း၍ကျွန်ုပ်တို့အားမြည်တိဆွဲမှတ်မှုများမပေးပါဟုကျွန်ုပ်တို့အားမပြောနိုင်ပါ။ယင်းအစားကျွန်ုပ်တို့၌နက်နဲစွာဆွဲမှတ်နေပြီဖြစ်၍ထိုဆွဲမှတ်ခြင်းကိုဖယ်ရှား၍မရနိုင်ပါ။ကျွန်ုပ်တို့မိသူဖြစ်ကြောင်းမိတိနေရာတွင်ရှိကြောင်းမိတိအရာလှုပ်ဆောင်နေကြောင်းနဲ့မိတိနေရာသို့သွားနေကြောင်းကျွန်ုပ်တို့သိရှိရရောက်လာမဲ့အရာကိုလည်းကျွန်ုပ်တို့သိရှိသောကြောင်းသခင်ဖျားကိုချီးမွမ်းပါれ။ဟာလေလုယာကျွန်ုပ်တို့ဟာအလင်းဖွင့်ပြခြင်းခံရတာဆွဲမှတ်ခြင်းရှိနေပြီဖြစ်တယ်။အိုးသခင်ယေရှုဒီနေ့ဘုရားသခင်ချစ်တဲ့နော်ကျမတို့ကိုဘုရားကချစ်တယ်။အခုစာတန်ရဲ့လှုပ်ရှားမဲ့အရာတွေလုံမဲ့အရာတွေနော်ကုန်လုံးကိုကျမတို့မှာဒီဗျာဒိတ်ကျမ်းကိုဒီတိုင်းကြီးတာအစိမ့်လိုက်ကြီးကျမတို့သွားဖတ်ရင်နားမလည်နိုင်ဘူးလေ။အခု तू ကတော့တော့ညံ့ညက်ကြေအောင်ကပတ်သမိုင်းတွေနဲ့ရှင်ထိုးပြီးတော့မှနော်များစွာသောအကူအကားတွေနဲ့ကျမတို့အနှစ်ကိုကျမတို့ဘာဖြစ်လဲ ready made ကျမတို့ကိုချပြီးပေးပြီးကျွေးမွေးတာဖြစ်တယ်။အဲ့ဒါတောင်လေးမမှတ်မိနိုင်ဘူးနော် ready made ကိုအစင်တဲ့လှုပ်ထားပေးတာတော့ကျမတို့မမှတ်မိနိုင်ဘူး။ဒါပေမဲ့အခုကျေးဇူးတော်အပြင်ကျမတို့ဖခင်ကမှတ်မိစေတယ်၊တိလာစေတယ်၊ပိုင်းခြားလာစေနိုင်တယ်။ဒါတွေအားလုံးဟာဖခင်ရဲ့လှုပ်ဖို့ဆောင်ဖက်အောင်မြင်သူများဖြစ်လာပြီးတော့ယန္တုစာတန်ကိုပြန်လဲတိုက်ခိုက်နိုင်ဖို့ရကျမတို့ကိုမျှော်လင့်ပါတယ်။ဒါကြောင့်သခင်ဖျားကိုစိတ်ပြည့်စေတော်သူများမဟုတ်ဘဲနဲ့သခင်ဖျားနဲ့ပူးပေါင်းပြီးတော့မှယနေ့ဒီပင်လင်เนาะစာတန်ကိုကျမတို့ကဒီနေ့တိုက်ပွဲဝင်ပြီးအောင်မြင်နေတော်သူများအဖြစ်ကျမတို့ဆက်လက်ပြီးเนาะနိုင်မဲ့ပန်းနိုင်ကိုအတူသွားပါစို့ကျမလည်းဒီနေ့ရတဲ့ဝေစုကိုပြန်လဲစီစဉ်ပါတယ်အာမင်